တင်နမ်စတဲ့ခင်ဗျာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတသောချင်းရဆိုပြီးတော့ရှိခိုးပူဇော်ပုံမြမန်ရှင်ခရော့ချပါစေနမောတတဘဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တတင်တို့တင်တာမြတ်အားလုံးမင်္ဂလာပါဒီနေ့2023ခုနှစ်ကိုလာပိုင်း19ရက်တနင်္ဂနွေနေ့ဝိသုဒ္ဓိမေပရမစင်စာအုပ်စာမျက်နှာ430နှစ်နုဒတိကမ္မဌာန်းနေဒေတာမရဏနုဒတိကမ္မဌာန်းဒုတိယစာပိုင်းမှာမရဏနုဒတိရဲ့ထုံးစံကတော့သေခြင်းတရားကိုဆင်ခြင်တာပါပဲကြောက်ဖို့အတွက်မဟုတ်ဘူးเนาะကြောက်ဖို့အတွက်မဟုတ်ဘူးအစင်သိမ့်ပြင်ဖို့အတွက်လူဆိုတဲ့ပုဂ္ဂိုလ်ကမိနေတတ်တာမိတာကောင်းတာနဲ့မိရင်တော်သေးရဲ့မကောင်းတာနဲ့ပေးမတော်သေးမှမဟုတ်ဘူးလေကုသိုလ်ချက်တဲ့ချင်းလို့လို့ရတယ်ပေါ့ဟုတ်မတော်တဲ့သက်ကြီးတဲ့ပုဂ္ဂိုလ်တော်မသိသေးတာမတော်လည်းပဲရောက်အောင်လဲဟာခက်တီတီပဲကာယကံဝစီကံမနောကံဆိုတဲ့ခံသုံးပါးတည်းကအိုးတပါးပါးနဲ့ကြုံရင်ကြုံလို့ပေါ့နော်မေတ္တာတွေပြည့်ဒေါသတွေထွက်ပြီးတော့အကုသိုလ်တွေလုပ်နေကြတာတကယ်လို့သာပေါ့နော်သူပြင်းငါပြင်းသူသိမယ်လို့သာသိနေတယ်ဘသူမှရန်ဆောင်မှာမဟုတ်ဘူးဘသူကိုမှလည်းရန်ပြုမှာမဟုတ်ဘူးဒါကြလို့ဆိုအချက်မရှိဘူးလေမကြခင်ကိုကတရားတော်မယ်ဆိုတော့ဘသူအကြောင်းကိုများကိုကထက်ထွက်ပြီးတွေးပြီးနေမှာလေသူအကြောင်းကိုတွေးလိုက်တာနဲ့အော်အခုသူဖြစ်တယ်ငါသေဆုံးတဲ့အခါမှာသူ့ကိုဆွဲပြီးသင်နဲ့ပိတ်ထားဖြစ်အောင်မယ်သူ့ကိုမကျေနပ်ပဲနဲ့သိမယ်ဆိုရင်လည်းကိုကမရကြအောင်မယ်သူအကြောင်းတွေးရင်လည်းငေးပြီးတော့သိမယ်ဆိုရင်လည်းတိရစ္ဆာန်ဖြစ်အောင်မယ်အိုးကောင်းတာတော့ဘာမှမရှိဘူးမဖြစ်ချေဘူးမဖြစ်ချေဘူးသူတို့အကြောင်းကိုတွေးနေမယ်စာကိုယ်တို့အကြောင်းတွေကိုတွေးပြီးတော့နေရင်ကောင်းတာပေါ့ဒါသိမယ်လို့သိရင်ပေါ့လေခက်တာကသိမှကိုမေးနေတော့လေအိုးပြောချင်တာပြောလှုပ်ချင်တာလှုပ်ပြောစရာလှုပ်စရာမရှိဘူးဆိုရင်တွေးချင်ရာတွေးနေတာမျိုးအကောနဲ့ကိုတော့ပြောစရာကောင်းတာပေါ့နော်ဒါပေမဲ့တကယ်တကယ်မကောင်းတဲ့အကျိုးပေးလာပြီဆိုရင်အဲ့ပြောခဲ့တဲ့အချိန်နဲ့တကယ်တကယ်အကျိုးခံရတဲ့အချိန်ပြန်ရှင်းကြည့်လိုက်တဲ့အခါမှာတော်တော်လေးမတန်တာတွေ့ရတယ်။အခုဆိုပါစို့လူဘဝတက်တန်းကတရားပဲရှိတယ်ဆိုပါစို့ဦးဇင်းတော်တရားရှိမှရှိမှာပေါ့နော်။ထားလိုက်တရားအတိရှိတယ်ပေါ့။နတ်တွေရဲ့တက်နေကြည့်မယ်ဆိုရင်ဦးဇင်းတော်ကပျော်ရှင်မှုဟာအောက်ဆုံးကနတ်ဆိုရင်နှစ်ရက်စာလောက်ပဲ။ဒုတိယနတ်နဲ့ကြည့်မယ်ဆိုရင်တရက်စာလောက်ပဲ။တတိယနာနဲ့ကြည့်မယ်ဆိုရင်12နာရီစာစတုတ္ထနာနဲ့ကြည့်မယ်ဆိုရင်6နာရီစာပစ္စမနာနဲ့ကြည့်မယ်ဆိုရင်3နာရီအော်အမြင့်ဆုံးနာနဲ့ကြည့်မယ်ဆိုရင်တနာရီခွဲလောက်ပဲပြောရတာတနာရီခွဲဆိုတာဘီယင်းစင်တဲ့ကိုပြီးသွားတဲ့ကိစ္စဟုတ်မြန်မာနဲ့ကြည့်မယ်ဆိုရင်မြေစစ်တမိလောက်ပဲအဲ့ဒါကြောင့်ဘာအစင်းမှမရှိဘဲနဲ့ပေါ့နော်အိုးပြောပြီးတော့မေ့မောနေကြတာဒါပေမဲ့လေကိုအနေနဲ့ဆိုရင်တတန်တူတူလေးနဲ့ခဏလေးပဲမဟုတ်တာလောက်ရတယ်လို့တွေးတာကို
ဟုတ်တာဟုတ်တာဆိုတဲ့တော့ကနည်းနည်းလုံးအရာမတင်တယ်လို့ဖြစ်တာမဟုတ်တာမရဘူးမယုံရင်လူတယောက်တစ်ခါလောက်ဆဲကြည့်နားမနေမကြနဲ့ခဏနားယူကြည့်တာတမနေတော့ပဲဆဲပပဆဲဆဲဆဲဘတော်မှမတက်စရာဘူးသူ့ပြန်ရှင်းပြငါလေအာဟုတို့ကြောင့်သိကျင်လို့အာဟုတို့ကဘလောက်တိအကျိုးပေးတော့သိကျင်လို့ငါမိနေလေးတွေကိုကြည့်ပြီးတော့နင့်ကိုဆဲတာတက်တယ်လို့ရှင်းရှင်းလို့ရတော့ဟေးမင်းကဘာဖြစ်နေတာလို့ကြည့်ကြလိုက်တာမင်းတမနည်းစာလေးလေမရဘူးမလို့ရှင်းဘူးမရဘူးမင်းတမနည်းစာမင်းတမနည်းစာပဲကိုကနေအဲ့လိုပြောတာတောင်မှလေအော်ငါနင့်အစမ်းဖန်ခိုင်းပေါ့လေနင့်ငါဘာထင်တော့အာဘလို့မှရှင်းလို့မရတော့မရတော့မရတော့တော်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 ပြီမင်းနောက်တစ်ခါငါ့ကိုအားမျိုးနောက်ဆိုရင်ငါတို့ဒီလိုပဲစတင်အောင်ပါပဲမင်းလိုကောင်မျိုးငါပြောင်းထုတ်ပြီးရောတမင်းင်းစာလေးတော့တဘွာလုံးအမုန်းဖက်သွားတာဒါပေမဲ့အဲ့တမင်းင်းစာလေးသူ့ကိုကောင်းတာနဲ့ပြောကြည့်မင်းကဒီလောက်ပဲလားမင်းငါချီးကျူးတာလားငါရွက်တာလားဒါမျိုးလာတာအခုလည်းဒီတိုင်းမဆိုလို့လူဘဝတနက်တစ်ချောင်းမှာသိမဲ့ဆိုတာကိုမေ့နေကြတော့လေလှုပ်ချင်လှုပ်တာတကယ်လည်းအကျိုးပေးပြီးအမိမဲ့ကဲပါကူပါနဲ့ဒီဝဒုဒ္ဒတုံးမှာယမမင်းပြောသလိုပေါ့နော်ဒီပြစ်တွေကိုတဲ့ဘယ်သူမှတတော်တော်လုခရမို့ကိုကိုတန်ချက်လို့လုခရလေတញ្ញအမိလည်းခံမမို့အဘိလည်းခံမမို့တငယ်ချင်းလည်းခံမို့ဘယ်သူမှမခံမင်းမင်းပြမင်းပြမင်းခံမို့ပေါ့ကျွန်တော်တမင်းလာပဲလို့အားမရဘူးအပြစ်အပြစ်ပဲအပြစ်အပြစ်ပဲနော်ဒါကြောင့်မို့ငါဟာမကြခင်တည်ဆုံးတော့မယ်ဆိုတာကိုတွေးထိုင်ပေါ့နော်တည်ခြင်းနဲ့တည်ခြင်းနဲ့နေပေါ့ဒီကတော့ကောင်းနေစေထားနိုင်ပေါ့ကိုဒီကတွေးရတာကိုအဲ့ဒါတချို့ကထိုင် negative thinking ပါတယ်မဟုတ်ဘူးဗျတေမာကိုတွေးပြီးကြောင်းနေဖို့ပြောတာမဟုတ်ဘူးတေမာကိုတွေးပြီးတော့ကောင်းတာကိုလုပ်နေဖို့ပြောတာအဲ့ဒါကိုတေမာကိုတွေးပြီးတော့ကြောင်းနေဘာဖြစ်တယ်ညာဖြစ်တယ်သူကပြောတတ်တာကိုအခုဒီရနေပတ်သက်ပြီးတော့ဆင်ခြင်ပုံနံပါတ်3ကြောင်းနေပေါ့နော်သိခြင်းကိုအနည်းသို့ဆောင်းသောအဖြစ်ဆင်ခြင်ပုံတဲ့အဝေးဝေးမထားတဲ့အနာကိုဆွဲပြီးတော့ယူကြည့်လိုက်ပါတဲ့ဥပတံဟရဏတဲ့အနည်းသို့ဆောင်းသောအဖြစ်ဆင်ခြင်ပြီးနေတယ်ဆိုတာဟာတဲ့သေလွန်ကုန်ပြီးတော့သူတစ်ပါးတို့နဲ့တကွမိမိသိခြင်းကိုအနည်းသို့ဆောင်းသောအဖြစ်ရှုမှတ်တာကိုဆိုလိုတာပါတဲ့သိပြီးသာပုဂ္ဂိုလ်တွင်နဲ့ပေါ့နော်နှိုင်းချလိုက်သိပြီးသားပုဂ္ဂိုလ်နဲ့ကိုယ်နဲ့နှိုင်းချလိုက်တဲ့အခုကြည့်မယ်ဒီလိုမျိုးရှုမှတ်တဲ့နေရာမှာရှုမှတ်ပုံ9ခုရှိပါတယ်တဲ့အဲ့ဒါတွေကတော့တိယသမဟာတအချမ်းရံများခြင်းမြင်စင်ချေစင်ချင်ပုံကြည့်ချက်ခန်းလာတာပေါ့နော်နောက်ဘက်နဲ့ပုံညမဟာတဘုံကံကြည်မာအိုးချမ်းသာတာနဲ့ပြောတာသုံးဓမ္မမဟာတခွန်အားကြည်မာလေအေဒီမဟာတာတကောကြီးမာတာငါပညာမဟာတာပညာကြီးမာတာ6ပိစေကဗုဒ္ဓပြီးတော့နံပါတ်ခွန်သမ္မာသမ္ဗုဒ္ဓတိုက်တားနဲ့ရှင်ပြီးတော့ကြည်ကြည်လိုက်ဒီထက်မှာတော့ကိုကိုကိုထက်ကြည့်တာလေတနည်းအားမဝင်ဘူးပြောရမှာအချင်းရပေါ်တာနဲ့ကြည်လဲပဲကိုကလီထီချင်းဆံမွဲတကောင်တဲ့ဆိုတာမျိုးကိုယ်ကတည်းကကိုယ့်ကိုယ်တည်းအောင်လိုက်မိဆက်တာမြတ်သူကလည်းအတိမန်ကိုမပြုပြီးတော့နှစ်ပန်းနေမှာဘုံငါကြီးမာတာအိုးချမ်းသာအောင်အိုးချမ်းသာအောင်ဆိုတာလူရဲ့နာမည်လားမရမယ့်ပုံစံမျိုးဖြစ်နေတာကျောင်းကကန်းတာကိုဗျာပြီးတော့ခွန်အားကြီးမာဟာခွန်အားကြီးမာဆိုဘာပြောတာမရမလို့ကိုယ်ကိုယ်ခန္ဓာကဗလံလေးလေဟိုမှာခါနာဒီမှာခါနာအေးဒါလေးမာပြီးသိမကြဘူးကြိုက်ခဲပြန်ပြီတဲ့။အိုးခွန်အားကြီးမာတာခွန်အားကြီးမာတာပေါ့နော်။ပြီးတော့တကိုးကြီးမာတာ။ဟွန်းတကိုးဆိုတာဘာပြောတာတော့။အဲအတန်တူလို့တူလို့ပဲတကိုးဆိုတာစဆိုးတော့ပြောတာလားမရမရမပုံစံမျိုး။ကိုယ်စိတ်နဲ့အဲ့လိုဒီမဝင်ဘူးလေ။ပြီးတော့ပညာဉာဏ်ကြီးမာဟာယတနာပဲ။စာတပိုက်ကြက်တော်တော့မှမနဲ့ကြက်နေရတာ။ပညာဉာဏ်ကြီးမာတဲ့ဆိုတာစာထဲမှာနဲ့စာထဲမှာပဲရှိနေတဲ့တူပါရဲ့လေ။ဟောပိစိကဗုဒ္ဓံဩဖယားမပွင့်တဲ့ကာလမှာပေါ်တဲ့ဖယားတွေပေါ့နော်ပြီးတော့သမ္မာသမ္ဗုဒ္ဓံဩဒိုးလည်းမပူလည်းရပါဘူးဒါပေမဲ့သူတို့ရဲ့တကိုးတွေကတော့ကြီးမားတယ်ပေါ့ကိုယ်လှမ်းမိတာတကိုးမှမရှိဘူး
အဲ့ဒါကြောင့်မာနတက်เสียဆိုဘာများရှိပါလိမ့်တော့ကြည့်ရအောင်နော်ကြည့်ရအောင်အချက်အရများကြည့်မယ်စဉ်းကျင်ပေါ့သိခြင်းတရားဟာအချက်အရအကျော်ဆိုစိစစ်ဥစ္စာများစွာရှိတဲ့အချက်အရနော်လူတွေအများကြီးပဲသူမအတိုင်းဝိုင်းကောင်းတယ်ပေါ့နော်အကျော်ဆိုနာမည်ကလည်းသိ famous ဖြစ်တာအော်စိစစ်ဥစ္စာကြည့်တဲ့ခါမှာလဲ worthy life ပဲနေရကြည့်လိုက်ကြည့်လိုက်သိငယ်သူမမရှိဘူးနံပါတ်1မဟာသမ္မတမဟာသမ္မတတော့ဒါကဘာဥစ္စာကပေါ့နော်ပြီးတော့အဲ့မဟာသမ္မတမင်းရဲ့မျိုးဆက်တွေအဲ့ဒါမန္တမင်းမန္တမင်းရဲ့ကြည်ကြခန္ဓာပုံကလည်းလန်းစရာဗျဒီလူရလေသေခံနေမှာမတန်တည်ရေခမ်းသေးတယ်ဗျအဲ့မန္တမင်းကတဲ့လက်ရှိတယ်ဘုန်းကံလည်းကြီးတယ်အကျင့်လည်းကောင်းတယ်ပေါ့ဗျလူပြိမာမထားဘူးတောင်းရင်သာခေါ်ထားတာတရားကြီးညိုလို့တဲ့နော်ကိုတင်တရားကောင်းတဲ့လူတွေကိုဗျာနတ်ပြည်ကိုခေါ်ပြီးတော့ပြန်လဲပြန်လဲရှိတယ်စီစဉ်လဲခံစားခိုင်းလေရှိတယ်ဗျာကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်ကဒါလေနတ်ကိုလေကြည်တိကျက်တဲ့လောက်ပြီးတော့ကိုကွယ်နေရတာအခုကြည့်မန္တတုစကြမင်းသူ့ကိုလေနတ်ပြည်ခေါ်ပြီးတော့အရှင်မင်းကြီးရဲ့နတ်ပြည်မှာသာနေပါတော့နတ်စည်းစင်သာခံစားပါတော့ဆိုထားတာ။တရားမင်း30နဲ့60တဲ့။တရားမင်း30နဲ့60။ဒါမဲ့လူရဲ့တဘာဝလူမှာရှိနေကိလေသာရဲ့ခြေနေပေါ့နော်။နေရကြလာတယ်။ပြီးတော့မြင်တာများလာတယ်သုံးတာများလာရင်သူမျက်ပစ္စည်းကိုပစ္စည်းထင်တတ်တာပဲ။အဲ့ဒါသူကနတ်ပြည်မှာရှိတဲ့စိစိတဝက်ပေါ့နော်တော်ရင်သာတဝက်ကိုခံစားတာအားမရဘူးတဲ့နတ်ပြည်တစ်ခုလုံးကိုသူကသိမ့်ပိုက်ကျင်တာတဲ့အဲ့ဘာကြံလဲဆိုတော့သူစိတ်ကူးတယ်လေဟာတရားမင်းကိုလောက်ကြံရင်တော့နေရာလူအမှားပါလေကိုနတ်ပြည်ခေါ်ပြီးတော့ပေါ့နော်စိစိခံစားဖို့အတွက်ထားပေးတဲ့ပုဂ္ဂိုလ်တောင်မှယုတ်တိယုတ်ကန်တွေးတာကိလေသာကျေစုကန်တာလေแน่สุดาฮะเนี่ยตัวเมียหลุดจันทร์โนตีได้แท้มาบ่ป่าบ่ตัวลุบีเปลี่ยนปูดาขมยาเนี่ยไม่ไถ่ตันเนาะบูเด้ยยินเจบีตันชินเดใส่ชีโลตาแน่ปีมาจันทร์เราทารายกมาพี่တော့ชุบถุ่ยเดใส่ชีเองจันทร์เราไม่ท้านายบูเปลี่ยนปูดาดาใบแม่เปียอัตถะจี้เปียဖြစ်ตัวดาบ่เนาะตันดาราอะน่ะเนี่ยตุยะต้าโกมาเกเด้မတန်ကြီးกว่าမန္တန်တုတော့မန္တမင်းဆိုမန္တန်တုမင်းပဲမန္တမင်းရပေါ့နှက်ပြေမှာနေနေနှက်စီစဉ်ခံစားပြီးအာမေယလို့လောဘနောက်လိုင်းရင်နေပေါ့နော်ကြာရှုံးခဲ့ရတဲ့လူသားတယောက်ဖြစ်မတန်တင်ရေးခဲ့กว่าဆိုလိုတာကလောဘအလိုနောက်ကိုလိုက်တဲ့ပုဂ္ဂိုလ်ကဘတော်မှာပြေးွားတယ်ဆိုထုံစံမရှိဘူးသေသွားတာပဲရှိတယ်ဆိုတာကိုမှတ်တမ်းရေးခဲ့တယ်။အိုးမန္တမင်းကအဲစီစဉ်နေပတ်သက်ပြီးတော့သူလိုချင်တာတော့မှန်တာပေါ့နော်။ဒါပေမဲ့သူရဲ့ဖြစ်လာတဲ့ကိလေသာစိတ်ဓာတ်ကိုလူတို့သူ့လိုမဖြစ်စေချင်တဲ့ဆန္ဒကြောင့်မှတ်တမ်းရေးခဲ့တာ။လောဘနောက်ကိုမလိုက်ကြပါနဲ့တဲ့။ဘာတော့မှဆုံးဆုံးတာမရှိဘူးတဲ့။ဒါပေမဲ့ဘဝတော့မကောင်းတဲ့အဆုံးသတ်ရလိမ့်မယ်။မန္တမင်းပြီးတော့မဟာသူရတနာမင်းအိုးမဟာသူရတနာမင်းဆိုတာဥစဉ်တို့ဘုရားကံဖရက်ကိုဖရက်ဖို့သွားဖူးရင်ပေါ့နော်ရောက်ဖို့တဲ့နေရတနေရရှိတယ်ပွားပွင့်အော်ဆန်းဆိုတဲ့လက်မှာပေါ့နော်ဖရာပြင်းမန်ဆံမဲ့နေရမန္တမင်းတို့ရဲ့အင်းချင်းဥယင်ခေါ်တယ်သူရဲ့ကြည်ကြခန္ဓာပုံကအော်စရာပေါ့နော်ဒါဖရာလောက်မြတ်မဟာသူရတနာမင်းရှင်နာရပြောတယ်ရှင်ဘုရားတကိုယ်ကြီးမှာအာနာပြန်ပြောနေတဲ့ရာဇဂျိုမှာပဲဖြစ်ဖြစ်ကောသလအတိုင်းမှာပဲဖြစ်ဖြစ်ပြိမတ်ဆန်လို့ရတဲ့ကိစ္စဘာဖြစ်လို့များတောရွာလေးပဲခေါ်မှသူခေကဆိုရင်တကယ်တော့မြို့ပဲနိုင်ငံပဲနိုင်ငံသေးသေးလေးကိုကမ္ဘာမှာလည်းရှိတယ်နိုင်ငံသေးသေးတွေစီလန်းဆိုရင်အသေးဆုံး
ဥပဒေသိထားတာဗာတီကန်ကိုသိထားတာတကယ်ကစီလန်းဆိုရှိသေးတယ်ဗျာသူကယူကေအုပ်စုထဲမှာပါတယ်နိုင်ငံသေးသေးလေးတော်တော်သေးသေးမိသားစုတစုစာပဲနေတွေ့ရနိုင်ငံမျိုးပေါ့နော်အဲ့မျိုးသူတဲ့နိုင်ငံတစ်ခုပဲဒါကနိုင်ငံလို့ဒီမှာပြနိုင်ငံပဲဥစဉ်တော့မှာသူမှာကိုယ်ပိုင် currency ရှိတယ်ကိုယ်ပိုင် flag ရှိတယ်အကုန်လုံးသူမှာရှိတယ်အခုလည်းဒီတိုင်းပဲနိုင်ငံသေးသေးလေးရှင်များရဲ့ဘာဖြစ်လို့ဒီနိုင်ငံသေးသေးလေးမှာလာပြီးတော့ပြိမာဆန်းမာတော့အိုးဒီနေရာမှာဘွားဘွားများစွာဖြစ်တယ်ပြင်မာသူတ္တနာမင်းတိကျဘူးတယ်အိုးတိကျခန္ဓာချက်ကတော့အောစရာပေါ့နော်ဒါကတော့အတိတ်နဲ့ပတ်သက်တဲ့အချက်ပြီးတော့နောက်ထပ်အနာဂတ်နဲ့ပတ်သက်တဲ့အချက်ကဒီနေရာမှာပဲနောက်ဆုံးရလာတာပါပေါ်ပေါအောင်တိကျခန္ဓာနဲ့နေရာကိုတိကျခန္ဓာနဲ့ပုံကိုရောက်လာတာထောင်းစံတကူဒါပေမဲ့အခုကသာတော့ဖြစ်နေတာအရင်ကဆိုအိုးချက်ပြတ်မကြစီကားတာအဲ့လိုမျိုးပေါ့နော်ဒါအချမ်းရံပေါ်တာကြော်စောတာစိတ်ဥစ္စာများတာခံနာတာကြည်ကြတာပြောတာပြီးတော့ဒါနနေမိမင်းပြီးတော့နေမိမင်းဆန့်ရှိတဲ့မင်းတို့ရဲ့အထက်မှတောင်မှကြောက်ကြောက်ရွံ့ထိတ်လန့်ခြင်းမရှိဘဲနဲ့ရေရည်ကြီးကြာရောက်တုံသိဤဆိုလိုတာသေခြင်းတရားပေါ့ဟောသူတို့ကြည်ကြခံနာတယ်လေငါတော့ကြောက်ပြီးတော့ဒီလိုကြည်ကြခံနာတဲ့လူစီကိုသေခြင်းတရားမသွားဘူးဆိုတာမရှိဘူးတဲ့သူတို့ကြော်စောတယ်ပြောပြောချမ်းရံပေါ်တယ်ပြောပြောစိတ်ဥစ္စာများတယ်ဆိုဆိုအခုကဘာမှာဆိုနေချိခဲ့ခုတယ်လေအသက်150 160ရှိချင်းခဲ့တဲ့မက်ကဂျက်ဆင်ဆရာဝန်ကြီး12ယောက်ကိုတေးကြခန့်ထားတယ်သွားတာလာတာနေတာထိုင်တာစတာတောက်တာအားလုံးဟာဆရာဝန်ညွှန်ကြားချက်မရှိဘဲနဲ့လောက်ကိုမလောက်ဘူးသူ့မှာချမ်းရံတိတ်ပေါ်ပါတယ်တိတ်ကြော်စောပါတယ်ဥစ္စာတော့ပြောနေနေရှိတာဒါပေမဲ့အသက်90နှစ်ကိုမကတ်ဘူးကြွားလို့ပါတာပဲဒါကြောင့်မင်းမင်းအချမ်းရံပေါ်ပေါ်ကြော်စောတာဖြစ်ဖြစ်ပြီးစဥ်စာရှိရှိငါမလားဆိုတာမရှိစေရဘူးတဲ့အဲ့လိုပုဂ္ဂိုလ်မျိုးကိုတောင်းမှာသိခြင်းတရားရောက်လာသေးတာပဲတဲ့ငါပေါ်မှာဆိုရင်ဘယ်ပြောစရာရှိမှာတော့ဆိုပြီးတော့ဆင်ခြင်မေးသိခြင်းတရားကိုအဖန်တလဲလဲအောင့်မေးတဲ့ထဲ့ကြည့်လေကိုစင်တန်းကိုဒါကြောင့်မို့လူဆိုတဲ့ပုဂ္ဂိုလ်ကလည်းပဲနေတဲ့ပုဂ္ဂိုလ်ကိုကြည့်ကြည့်ပြီးတော့ကိုယ့်ကိုမြင်လာပြီးထင်နေတာမြင်တဲ့ပုဂ္ဂိုလ်ကြည့်လိုက်ရင်ကိုယ့်ဘာဆင်းမှမရှိဘူးဗျအားငယ်ဖို့ပြောတာလည်းမဟုတ်ဘူးအောက်ကိုကြည့်ပြီးတော့အိုးအားရဖို့လည်းပြောတာမဟုတ်ဘူးနေတတ်ဖို့ပဲပြောတာဒါကြောင့်ဆင်းရဲတဲ့ထင်ရင်အောက်ကိုကြည့်ပါချမ်းသာတဲ့ထင်ရင်ပေါ်ကြည့်ပါအဲဆိုရင်မာနတဲ့စရာမရှိတယ်လို့ကိုယ့်ကိုယ်စာဖြစ်စရာဝိဇိကိစ္စဖြစ်စရာအတ္တကြီးစရာမရှိဘူးတဲ့။အိုးပညာရှင်တွေများလीပြောတဲ့စကားသိပြီးတော့မှတ်သားဖို့ကောင်းတယ်။အတိကအဲ့စကားပြောသွားတာတော့မင်းကွန်ဆရာတော်ကြီးပေါ့နော်။အိုးမင်းကွန်ဆရာတော်ဆိုဗမာနိုင်ငံမှာပထမဆုံးပေါ်ခဲ့တယ်။ပိဋကတ်သမုံဆောင်ပဲလေ။ပြီးတော့ပိဋကတ်သမုံဆောင်ဆိုရင်ဒီရောဆရာတွေပြောတဲ့စကားပေါ့နော်။တို့ကတိပိဋကမရတဲ့။မင်းကဆရာရဲ့တိပိကဒရာဒရာဆိုတာဆောင်းထားတာကိုနဲ့မကွာဆောင်းထားရင်ဒရာယူတော့ယူထားနဲ့ပျောက်သွားရင်မရတဲ့မင်းကဆရာတော်ကြီးကပြန်ပြီးသားချက်ပြီးသားစာမေးတာထုံးစံမရှိဘူးပြည်ဘလို့မှာကိုလည်းနဲ့မမီတာဆရာတော်တော်ကနေတော့သွားပြီးအဲ့ဆရာတော်ဆိုတာလည်းတကယ်ကိုဗမာနိုင်ငံမှာစာမွေးမှန်တယ်များအကုန်ဒီမှာအောင်တာတိပိဒကလွဲရင်ပေါ့နော်တစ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 ်ရတဲ့ဆရာတော်ပဲမင်းကဆရာတော်ကြီးသွားယူတာမေးတာပေါ့ရှင်ဘုရားရှင်ဘုရားညံကောင်းတယ်ဆိုတာဒီရောကြားဖို့ရတယ်ဗျာတဲ့ရှင်ဘုရားဘယ်လိုမျိုးလောက်ပြီးတော့ညံကောင်းတာလဲစာကိုရောရှင်ဘုရားဘယ်လိုမှတ်ထားတယ်လဲမမေ့အောင်ရိုးရိုးလေးပါကွယ်တဲ့တို့ကစာတပုံအခေါက်တစ်ထောင်အလို့ပြန်လာတယ်အခေါက်တထောင်ဘလို့တော့ဆက်ခါခိုင်းရလားခိုင်းတာပဲမေးတာလမ်းမေးကြည့်တာမေးတာမဟုတ်ဘူးမေးတတ်တယ်ဆိုရင်စကားလာမပြောနဲ့လောက်တတ်တာကိုပြောရတယ်တန်ကျူ तू ကအာစင်နယ်ကန်သူပြောတာလေဦးစင်တော်ကမမှန်မိဘူးကုသိုလ်မမြဲဘူးကုသိုလ်မဆွဲဘူးသာပြောနေတာတကယ်တကယ်ချင်ရှားကြကြတဲ့ပုံကိုယ်တွေအဖြစ်ကိုကြီးမယ်ဆိုရင်သူတို့ကတိတ်ထိုက်တန်တာပေါ့
ဒါပေမဲ့ဘလိုပဲထင်ရှားရှင်းထင်ရှားဘလိုပဲကြောကြကြောကြတနေ့ကြိုင်တော့ပွားရမယ်လမ်းကတူတူပဲဗျာတူတူပဲဒါကြောင့်မို့အထင်လည်းမကြီးနဲ့အထင်လည်းမသေးနဲ့နာပရောပရဏိကောပေထနာတိမညေထကတစီနာကိဉ္စီဘလိုအကြောင်းကြောင့်မှားတာပြောပါပြီသားဒါပေမဲ့မရဘူးနော်လူစိတ်ကမရဘူးတိုက်လာခိုက်လာရင်လွတ်သွားတတ်တာမျိုးဒါကြောင့်မို့အဲ့လိုလွတ်မဆိုးလို့ကိုဆင်ခြင်ပါသုံးသပ်ပါဆင်ခြင်ပါသုံးသပ်ပါဆိုတော့ငါလည်းတရားမှလीလူလည်းတရားမှလीပန်းပြိုင်နေမှာတော့ခွန်းနှောင်းတာပေါ့နားလဲတာပေါ့ခေါင်းလိုက်တာတရားလीနော်အာမင်းကဆရာတော်ကနေတော့တတိပေးအတိပေးသွားတဲ့စကားလေးတွေပေါ့လीပြီးတော့နံပါတ်2ဘုံကံကြည်မာတဲ့ပုံစံနဲ့ဆင်ခြင်ပုံနဲ့ဇောဒီကအာကြာဘူးပိသတာနားလဲနာဘူးပိသသူတို့ရဲ့ကြည်ပွားပုံချမ်းသာပုံဇတိလာအမင်တကပုံနာအနာတပိန်တနင်စရာစတဲ့တထေကြီးများနဲ့ဩဃာတကြွယ်တို့လိုလောကမှာဘုံကံလွန်စွာကြီးမားကြတဲ့ပုဂ္ဂိုလ်များတောင်မှသေမင်းရဲ့ခရင်ဆင်းရတောင်းသေးတာပဲတဲ့ငါလိုတမ်းမှန်ပုဂ္ဂိုလ်တွေကြတော့ပေပြောစရာရှိလိမ့်မလဲဆိုပြီးတော့မာနကိုချပြီးသိခြင်းတရားကိုအထက်ထပ်ပွားကြည့်ဖို့ဟုတ်တယ်ဗျဘုံကံကြီးမားတဲ့ပုဂ္ဂိုလ်ထဲမှာဆိုရင်တော့ကြီးကျယ်ခန္ဓာဆုံးကတော့ဇောတိကပေါ့လေသေတာအိမ်လည်းမဟုတ်ဘူးမြေနဲ့ဆောက်ထားတဲ့အိမ်လည်းမဟုတ်ဘူးကြောင်နဲ့ဆောက်ထားတဲ့အိမ်လည်းမဟုတ်ဘူးဗျာယေရနာတွင်နေတည်ဆောက်ထားတဲ့အိမ်သူရဲ့ကြည်ကြခန္ဓာပုံကတော့ဗျာလူထဲမှာတောင်တွေ့ဖို့ပါဘူးသူရဲ့ဒတိုင်းတွေကလည်းအောစရာဥစ္စာကြောင့်မဒတိုင်းဆောက်တယ်မြေကိုအုပ်ဖို့ပြီးမှမိလမြေတော့တဲ့လို့ ਨੇ မှန်ပြီးလောက်ထားရတာတွေ့လို့မဟုတ်ဘူးယန္တာတွေအထက်ထန်ပေါ်နေတာဒါမဲ့ဘလောက်ပဲဘုံကံကြည့်တဲ့ပုံကိုဖြစ်ဖြစ်ဗျာသိခြင်းတရားလက်ထက်ကိုဆင်းရသေးတာပဲမေးဘူးတယ်ဗျာပုံကံကြီးမာတဲ့ပုံကိုအနေနဲ့ဆင်ခြင်ပုံလေးပေါ့နော်1994ကပါပြီးတော့နံပါတ်3ခွန်အားကြီးမာတဲ့ပုံနဲ့ဆင်ခြင်တာလွန်စွာခွန်အားကြီးမာတဲ့ဝါသူဒေဝမင်းပလန်ဒေဝမင်းဘီမသင်္နာမင်းယုဒတိလမင်းလဝေသမစာနုရစတဲ့ပုံကိုတွေတောင်မှသေမင်းနိုင်ငံသို့ရောက်ကြတုံးသေးတာပဲငါလိုပုံကိုဘယ်ပြောစရာရှိမလဲအော်တချို့ဆို physically strong ဖြစ်တာခန္ဓာကိုယ်ဥကျမ်းမှတန်ဆွမ်းပြီးတော့လေအအိမ်နေပြေးနေလိုက်တာရှိတယ်လေ six pack တို့ဘာလို့ညာတို့ခြေသလောက်ခန္ဓာကိုယ်ကြီးမာပြီးအအိမ်ရှိနေပါစေသေမင်းနိုင်ငံသွားရမှာပဲငါဗလန်လေးပဲအားမငယ်နဲ့သူကအာကြည့်သူပဲဟောထင်းမကြည့်နဲ့အားလုံးတူတူသွားရမှာနော်နှစ်ပတ်လေးတကိုကြီးမာပေါ့တကူအရာမှာအသာဆုံးမြန်ဆုံးပြေအကတာဝကရှင်မာမောက်ကလန်အားလည်းပဲတရားမင်းဆန်ရဝေစီရဏပြတ်သက်ကိုချိန်မတော်နဲ့ညှက်ပြီးတုံ့လုံးနိုင်စွာရှိတယ်တဲ့တန်ကတော့တရားမင်းနဲ့ပတ်သက်တဲ့ကိစ္စပေါ့နော်ဒီလိုမျိုးတကူကြီးမတဲ့မထေကြီးဟာလည်းပဲစသိခံတွင်မှာသက်ဆင်းရတဲ့သာသမင်လိုပဲတဲ့ကြံကြုတ်လှစွာသောသင်မင်းခံတွင်တို့တကူတော်နဲ့တကွာဆင်းရတုံသေး၏သူဆင်းတာတော့တော်ကျန်တန်းတယ်ပြောရမှာပေါ့နော်ကျွလုံးကလည်းပြေကအကျိုးပြန်ပေးတဲ့အခါမှာအပရာပရိယဝရဏကံလိုက်လာတာကိုတယောက်တည်းမဟုတ်ဘူးဗျာရိုက်တာအယောက်900တုံးနဲ့ရိုက်တတ်ပြစ်တာလမ်းစရာဗျာနုံရဲစစဲပဲအဲ့ဒါရေကိုခံရမယ်ဆိုတာကိုသိနေတဲ့အတွက်ဖလာသမန်ပတ်လေးနဲ့ခံထားတာဒါကြောင့်မို့သမ်းမန်အနေနဲ့ကြည့်တဲ့အခါမှာဆိုရင်အယိုးတွေချိန်မွားသွားတာအပြားလေးဖြစ်သွားတာလူကြီးလေဒီဟွာပေါ့ဥစဉ်ငငယ်တော့ဆိုရင်ဒီအယုတ်လေးရှိရမှာလားလေမှုတ်ထိုင်နေအာပေါက်တယ်လားလေကိုဖောက်လိုက်ပြပြားလေးဖြစ်သွားအဲ့ပုံစံမျိုးဖြစ်သွားတာအဲ့ဒါကိုဒုတိယနဲ့ကော်ပြီးတော့လေလက်နဲ့ကိုခံလို့မရတော့ဘူးဒုတိယနဲ့ကော်ပြီးတော့ချုံမပစ်နေခဲ့တာလေသေပြီအဲ့တာမန်ဆိုပြောမှာပေါ့လေဒီလောက်ဆိုသေပြီပဲတကိုးသူပြောပြီးသားတကိုးကြီးမာတာပြောတာသေးပြီးထားခဲ့တာစိတ်ချပြီလေသူတို့ကယူရတဲ့ပိုက်ဆံသူကလည်းပြောခံတာနဲ့ပြင်းအောင်မနေတော့ဘူးပထမတစ်ခါသွားတယ်လွတ်သွားတယ်ဒုတိယခါသွားတယ်လွတ်သွားတယ်ကြာတော့အဲ့ရုံးမတဲ့ပုံကိုယ်တွေက
အပြုတ်ခန္ဓာများတော့လေနာရဘောလူမိုက်ကလူမိုက်နဲ့ပေါင်းတဲ့ခါမှာပုံမိုက်တယ်ဗျလမ်းเสียရဗျဘရောမှာလူမိုက်မပေါင်းမိစေနဲ့ကောင်းเสียအကြောင်းကိုမရှိဘူးတရားလမ်းကိုသွားတာချင်းတူတူနောက်ထပ်ရှင်သင်ဟာပုံစံမတူဘူးဗျကြောက်เสียပရမတ္ထကသွားတယ်လွတ်သွားတယ်ပြောခံတယ်နင်တို့ပိုက်ဆံကိုတော်တော်မဲ့သလားဟမ်သူများပိုက်ဆံယူပြီးတော့လူလေးတယောက်တောင်းမှမတတ်နိုင်ဘူးလားပြောခန္ဓာတယောက်ထက်လည်းမဟုတ်ဘူး။အားရစိတ်ချပါကျွန်တော်တို့နောက်တစ်ခါဖြစ်စီရမယ်။သူကလက်ရင်ပြီးတဲ့လူလေ။ဒါတောင်မှလွတ်သွားတယ်ဆိုတော့သူတို့လည်းအဆင်မပြေဘူးပေါ့နော်။နောက်တစ်ခါသွားတယ်။လွတ်ပြန်ရောတွတ်မှာပေါ့။ကံကုံမကုံပြီးတာ။ပြီးတော့ကြုံလဲမကြုံသေးဘူးပေါ့နော်။တတိယတစ်ခါလာတဲ့အခါမှာဘာမှလုပ်လို့မရတော့ဘူး။အဲ့တကိုးဆိုရင်လေဇံလဲဝင်စားလို့မရတော့တကူးဆိုတာဇံဝင်စားမှပြန်လို့ရတာလေဘာမှလုပ်လို့မရတာတဲ့ကံတားလိုက်တာအဲ့ဒါမိပြီလေဒေါသပို့ထွက်တာပေါ့ဘာမဟုတ်တဲ့လူလေးတရားကိုတတ်ဖို့တွေ့ဒီလောက်ချိန်ချင်းကြိုးစားခဲ့ရတယ်တယောက်ထက်လည်းမဟုတ်ဘူးအယောက်900ဆက်ခန်းတာပပဆက်ဆက်ရတာနဲ့မတန်းထကွာဆိုရေးရဲဆက်ဆက်လုပ်ပြစ်တာဘယ်ကမတွေ့ရဘူးဗျတိတ်ပြလေးလိုဖြစ်သွားတာရဲတက်တာဒါမှတကူလင်ပြိုးပြီးသားသူတကူကြည်မာတာအပြားလေးပြစ်သွားဟိုလူတွေကသေပြီဆိုခြုံလေးပေါ်ကော်တင်ခဲ့တာလေသူတို့ထွက်သွားပြီးမှခန္ဓာကိုအကောင်းနဲ့ပြန်ပြောင်းအောင်ပေါ့နော်ပြောမှပဲမဖြစ်နိုင်ဘူးပြော့ပြီးသားတကူပါတကူကြည်မာတာပြောပြတာပေါ့နော်အဲ့ဒါဖျက်သွားရှောက်ပြီးတော့ရှင်ဗျာဒီပရိနိဗ္ဗာန်ဆံပါတော့မယ်အေးကိုကြောင့်ကိုတိဘောကွယ်ဆိုအဝေလုံးဝကြောင့်တယ်မှာသူထမနာထားတာဟုတ်ရှိတယ်လေအဲ့မှာထိုင်ကနေပြီးတော့အဲ့နေရာလေးဝယ်ပြီးတော့ဒီစိတ်ကလေးတည်ပေးထားတာရှိတယ်ယောက်ျားလည်းမသိပါဘူးရှင်မြတ်ပူမောင်ပြေခန့်ကိုပါပဲဆိုတာနော်ဘလောက်တကိုကြီးမတဲ့ပုံပုံဖြစ်ဖြစ်တဲ့နောက်ဆုံးတော့သေခြင်းတရားနဲ့ဆုံရသေးတာပဲတဲ့ငါလိုပုဂ္ဂိုလ်ကဘယ်ပြောเสียရှိမလို့လေးချက်ရှိသွားပြီအချမ်းရင်ဘုံကံခွန်အားတကူကိုမတကူမှမရှိဘူးဘာတွေများမန်တက်နေလဲမသိဘူးအော်เสียရနော်ကိုကိုလည်းတစ်ခါကျရင်ပြင်မေးဖို့ကောင်းတယ်ဦးဇင်းတို့ကိုယ်တိုင်နဲ့ပါတာပေါ့နော်ငါဘာဖြစ်လို့သူများကိုဘာမန်တက်နေတာတော့ငါဘာများစွန့်နေလို့တော့ခက်တာအဲ့ဘာများစွန့်နေလို့တော့ဆိုရင်သူများပြောတာကိုမခံနေတာခဏထားအောင်ကိုတော့မှမတွေးမိဘူးဟာဘာဆွမ်းလို့တော့မင်းရောလူတွေကပြောကြည့်မင်းဘာဆွမ်းလို့တော့မင်းဘာကောင်မလို့ပြန်လို့မှမင်းကဘာကောင်မလို့တော့အိုးဘာကောင်မှမဟုတ်ပါဘူးအတုဘာကောင်နေပါနော်အခုလေးခုပြီးသွားပြီနံပါတ်5ပညာဉာဏ်ကြီးမားခြင်းမြတ်စွာဘုရားကလွှဲရင်တဲ့တရားအလုံးတို့ရဲ့ဉာဏ်ပညာများဟာအရှင်သာရိပုတ္တရာမထေရမြတ်ရဲ့ဉာဏ်တော်16စိတ်စိတ်လိုက်ရင်ဒီစိတ်လောက်တောင်မှမမေ့နိုင်ပါဘူးတဲ့ဘုရားဝင်တော့မနိုင်နဲ့ပေါ့နော်ဖြစ်ခဲ့တဲ့ပါရမီကျင့်ခဲ့တဲ့ကျင့်အများတယ်ဆိုတော့သူကြည်ကြက်ခံတာတော့ဗျာရှင်သာရိပုတ္တရာနဲ့နှမ်းကြည့်လိုက်ရင်ဉာဏ်ပညာကြီးမားတဲ့ဆိုတာရည်စရာတော့ဖြစ်အောင်မယ်ဒီလိုမျိုးဉာဏ်ပညာကြီးမားလာတဲ့ရှင်သာရိပုတ္တရာမထေရမြတ်လည်းပဲသိမင်းနိုင်ငံဆင်ဟန်သေးတယ်အိုးနေတဲ့ချိန်တော့ကြည်ကြက်ခံလိုက်တာတည်တဲ့ချိန်မှဆိုရင်တိုက်ခန်းလေးထဲမှာတည်ရတာလေမွေးတဲ့နေရာမှာပဲထူးထူးဆန်းဆန်းတော့မွေးတဲ့နေရာနဲ့တည်တဲ့နေရာတနည်းအားဖြင့်အဲ့တရားတွေ့ဖို့တယ်ညာတော့ပြင်မွေးတဲ့နေရာတည်တဲ့နေရာတနည်းအားနဲ့မကြဘူးပြောမှာပေါ့ဒီရောဒီအိမ်မှာမွေးခဲ့တယ်ဒီရောဒီအိမ်မှာပဲနေရာလွဲမှာပါသူကမွေးတဲ့တိုက်ခန်းမှာပဲသူကတော့တည်တာဒါအမေကိုကျေးဇူးဆက်ဖို့ပေါ့နော်ထားပါဘောဉာဏ်ပညာများမှာထက်တန်းကြတဲ့ရှင်သာရိပုတ္တရာလိုပုဂ္ဂိုလ်တော်မှာတည်သေးတာပဲငါလိုပုဂ္ဂိုလ်ဟာမတည်ပဲရှိမလဲပြီးတော့နံပါတ်6မြင်လာပြီဗျာပေးစေကဗုဒ္ဓနဲ့အသင်ချင်းနဲ့ကပါတဲ့ပါရမီဖြည့်တဲ့ပုဂ္ဂိုလ်တွေပေါ့နော်မိမိရဲ့ဉာဏ်ဝိရိယစွမ်းနဲ့ကိလေသာရင်မှန်သမျှကိုပယ်ဖြတ်ပြီးပေးစေကဗောဓိဉာဏ်သို့ရောက်တော်မူကြတဲ့တပါတဲ့တနေလေးရှိတဲ့ပြီးတော့တစ်ချောင်းနဲ့ပေါက်တဲ့ကြံ့ကြုံနဲ့တူတော်မူတဲ့ကိုယ်ပညာနဲ့သာတစ္ဆာလေးပါးကိုသိတော်မူတဲ့တယံဘူအမိရရှိတော်မူကြတဲ့ပိစိကဗုဒ္ဓတွေတောင်မှသေခြင်းတရားကမလွတ်နိုင်ပါဘူး
ကောင်းတရားမနေဘူးနော်ဘသူမှပြောလို့မဟုတ်ဘူးဖိစီကဗုဒ္ဓဆိုဘသူမှတရားပြတာမဟုတ်ဘူးကိုဉာဏ်ကိုဝိရိယနဲ့ရကြတာဗျသူတို့လည်းတော်တော်ထူးဆန်းတာဗျတော့ကိုတည်တံထွက်เสียမလို့မနေအလုံးလုံးရင်းနဲ့လည်းပဲတရားရတာမျိုးဆင့်ကျင်တဲ့တရားရတာမျိုးဘယ်အဖြစ်ခံစားရင်းနဲ့လည်းတရားရတာမျိုးအတော်ထူးဆန်းတဲ့ပုံကိုယ်တွေပဲဉာဏ်မြင်ပါတာကိုဒါကြောင့်မို့မြင်လိုက်ပြီးစဉ်သိရွေးလေးကြွေးတော့ကြည့်ပြီးလည်းပဲအော်အရာရာမမြဲတတ်ပါလားငါခန္ဓာနဲ့ပဲမြဲလိမ့်မတော့ဆိုယုံနံသဘောဖြစ်ဖြစ်ကိုကြည့်ပြီးတော့ပိစိကဗုဒ္ဓဖြစ်သွားတာလည်းရှိတာပဲသူချစ်တဲ့သူပဲပြောမှာပေါ့သူကဘယ်လိုပြောမလဲမယံငယ်ဆိုတဲ့ဒါခုထားတာမယံငယ်ပြောမှာပေါ့နော်နောက်မရမပြောကြပါစို့မိဖုရားကြီးရဲ့မိဖုရားငယ်ပေါ့နော်မိဖုရားငယ်ယူထားလိုက်တယ်ပိစိကဗုဒ္ဓနော်ပိစိကဗုဒ္ဓဖြစ်မဲ့ပုဂ္ဂိုလ်လေးအော်မိဖုရားကြီးကအမြင်ကတ်တာအမြင်ကတ်တာငါယောက်ျားကနောက်ယောက်နောက်ယူထားတဲ့မိန်းမလေးကိုငယ်လေငယ်ချောလေချောလို့ကြိုက်ပြီးကြည်နေတာနဲ့တူပါရဲ့လေဖဲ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 ငါပဲငါရဲ့ယောက်ျားတွေနှစ်တိုင်းသွေးပေးမယ်ပေါ့လေမိဖုရားကြီးအထက်ဝင်မိဖုရားငယ်ကိုဟုတ်မိဖုရားကြီးဆိုတော့သိတဲ့အတိုင်းပဲဗျအာနာရှိတာကိုဟိုကထွက်သွားပြီးမှသူအားပါရကျမလည်းရှင့်အတွက်လုပ်ပြီးနိုင်တယ်ကြွားနေတာဖြစ်မှာပေါ့အားပါရတွေ့တာအဲ့မှာလက်ကောက်နေတချင်ချင်းမိတာလေအမေကညံတယောက်ထက်နေရင်အတန်မထွက်ဘူးနှစ်ယောက်နေရင်အတန်ထွက်တယ်ကိလေသာတူတူပဲအောင်ရတော့တိုင်ရင်ကိလေသာထွက်ကိုထွက်လာတောင်းတော့တွေ့တာနေတိုင်းနဲ့ဟိုမှာကိလေသာကင်းနေပြီအဲ့မှာသူရဲ့မိမကြီးကငါ့ကိုကြိုက်လို့ငါလောက်တာကိုတော်လို့စိုက်ကြည့်နေတယ်ပေါ့ဟိုကတော့တိုင်ကညံပြေးပြီးတော့ပိစိကဗုဒ္ဓဖြစ်နေတယ်အဲ့မှာမောင်တော်ကြီးပိုင်သွားလောက်တာเอ้ยงาหม่องดอลาบ่ควรเด้งาหม่องดอหมုတ်ดอกูงาเปสิกาโพธิ์ดาขึ้นนี่บิเปสิกาโพธิ์ดาซะดาမျိုးนี่บ่ဟုတ်ပါဘူးเด้ตัวเฉ็ดชิงจีบ่ปองเปียตริวินပြီးတော့อ๋อဟုတ်သားပဲဆိုရဲ့အဲ့လိုဖြစ်တဲ့ချိန်မှာခန္ဓာကိုယ်တစ်ခုလုံးပြောင်းခန္ဓာကိုယ်ပြောင်းတယ်ဆိုတာရုပ်ပြောင်းတာပြောတာမဟုတ်ပါဘူးအဝေါ်စာကုန်ပြောင်းတာကရုံးဖြစ်သွားတယ်သင်္ကန်းဝိပ္ပဒါဖြစ်တယ်တပိတ်အကုန်ပါပိဒါဖြစ်တယ်အဲ့မျိုးမြန်တာပေါ့နော်ပြီးတော့သမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားရှင်တို့ဆိုတာဟာလက္ခဏာတော်ငယ်80မဟာပရိသတ်လက္ခဏာတော်32ပါးနဲ့ပြည့်စုံခြင်းဆိုတဲ့ရူပကာယရှိတော်မူတဲ့ခန္ဓာကိုယ်မှာပြည့်စုံတာလေးပေါ့နော်ကြိုက်တဲ့နေရာကြည်လိုက်ကိုယ်လိုလီပြောက်တော့ပေါက်နေတဲ့လက္ခဏာမျိုးမဟုတ်ဘူးလက္ခဏာဆိုအမှန်သားကိုပြောတာခြေမှာလည်းအမှန်သားပါဆိုလို့လက်မှာလည်းအမှန်သားပါလေစာရွက်နဲ့ထုတ်ပြီးတော့ဇာတာကိုတွေ့မှလူကြောင့်သိတာမဟုတ်ဘူးဗျာလက်ကိုကြည့်လဲသိတယ်ခြေထောက်ကြည့်လဲသိတယ်မျက်နှာကြည့်လဲသိတယ်မျက်နှာကြည့်တာကြောင့်ခန္ဓာကိုအင်္ဂါဝိဇ္ဇာလို့ခေါ်မှာပေါ့လက်ကိုကြည့်တာကြောင့်လက္ခဏာစိတ်ကောင်းထားတဲ့အခါမှာလက္ခဏာရှင်းတယ်စိတ်ကောင်းမထားတဲ့လက္ခဏာရှုပ်တတ်တယ်စိတ်ပေါ်မှာမူတည်တော့ရုပ်ကပြောင်းတာကိုဒါပေမဲ့ဖျားလောင်းတွေမွေးခဲ့တဲ့ကဒါဒါပဲမပြောင်းဘူးပထမစံတည်းမပြောင်းဘူးတ anyaan ရုံနဲ့ကြည့်တဲ့ခါမှာလဲပြည့်စုံလုံးတယ်ပေါ့နော်အချင်းခံတဲ့ထံဝန်းကျင်စင်ကြယ်တဲ့သီလဆန့်ရှိတဲ့ဂုံယတနာနဲ့ပြည့်စုံခြင်းဆိုတဲ့ဓမ္မကာရလည်းရှိတယ်ရူပကာဆိုတာကဒီခုမြင်နေရတဲ့ရုပ်ခန္ဓာကိုယ်ကြီးပေါ့နော်ဓမ္မကာဆိုအချင်းရုံနဲ့ကြည့်မလားအချင်းနဲ့ကြည့်မလားထိုက်တာနဲ့ကြည့်ပြီးတော့ချမ်းရံကြောစောမြားတာဘုံကံကြည့်မာတာခွန်းကြည့်မာတာဒီခုကြည့်မာတာပညာကြည့်မာတာဘဒုနဲ့ရှင်းရှင်းနဲ့ခေါင်းထိပ်တစ်ဖက်ကန်းသို့ရောက်တော်မူတယ်။ခုနပြောခဲ့တဲ့ပုဂ္ဂိုလ်6ယောက်ဒီတဲ့ပေါင်းတဲ့တယောက်စာကိုမရှိသေးဘူး။အဲ့လောက်ထိ။ဘုရားရှင်နဲ့တူတဲ့သူမရှိဘူးတဲ့။ရှေးဘုရားနောင်ပွင့်မဲ့ဘုရားတွင်နဲ့သာကောင်းအပြည့်တူပြီးတော့ပြိုင်ဘက်ပုဂ္ဂိုလ်မှန်သမျှနဲ့ဘလို့မှတူညီမှုမရှိနိုင်ပါဘူး။ပြိုင်ဘက်ကင်းပုဂ္ဂိုလ်ရှင်သူမရှိနိုင်သူမရှိတဲ့။ဒါအတုလလို့ခေါ်တာပေါ့နော်။ပြေကလိတမဝေးကွာတော်မူတော့ကိုပညာနဲ့သစ္စာလေးပါကိုထုတ်ထွင်းပြီးသိတယ်
ဒီလိုမျိုးသမ္မာသမ္ဗုဒ္ဓဘုရားရှင်တောင်မှရေအရင်မို့ရွာသွန်ဖြိုးခံတဲ့မိဘုံကြီးဗမာအိုးမိရကြက်တလောက်ကြီးကြီးဗျာမိုးကြီးတာကိုမိမခံနိုင်ပါဘူးမိုးအားရပါလာရွာမိကြက်တလောက်ကြီးမိုးကြီးတဲ့အတွက်မိကတေကိုတည်တယ်တဲ့ပြောမှာပေါ့ရှင်မယားကိုတစ်တော်တွေမိလောင်တယ်မိုးမရောဘူးလေဖြဖြဖြရွာလို့မရဘူးလေမိုးရွာတာမိုးကြီးတာမိုးအဆက်မပြတ်ရွာတာကိုသိကျင်နေဆိုရင်အောက်ပြေမှာဆင်ကြည့်ပါအခုတနေ့တိုင်းမိုးအသိကြီးတာဟိုကြားတာဟိုးရေပါကြီးတာဘုရားတို့လည်းအဲ့မှာနေတော့သိတာဟုတ်အညာဘက်မှာနေတော့ဆိုရင်အာမိုးရွာရေပါတယ်ဦးဇင်းတို့လည်းနားဆန်ထူဆန်းတာပေါ့နော်အာမိုးရွာမှာတော့ရေပါမှာပေါ့ဘယ်ကြောက်ခဲ့ပါမလဲဘယ်အသက်ပါမလဲပေါ့မဟုတ်ဘူးသူတော့မိုးရွာရေပါဆိုတာရေများတာကိုမိုးရေများတာအဲ့ဒါအညာဘက်မှာသိထူဆန်းတာတော်ဘက်မှာသွားကြည့်တန်ကီနဲ့ရေလောင်းသလိုပဲသူကပင်လယ်ဒေသကိုဗျရွာလိုက်တယ်မူတခါရွာရင်လည်းပဲ9ရက်10ရက်ကြာတာမျိုးအဲ့လိုသားရွာရင်ဗျာဘယ်မိရခံနိုင်မှာတော့ဘယ်နဲ့အညာမှာပြည့်တယ်မိုးလို့ဆိုရင်တော့မိကရှိမှာပေါ့ဟေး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 ဆိုပြီးတော့နော်အခုပြောတာရှင်းရှင်းလေးရဲ့သူကနော်ရေအရင်မိုးရွာသွန်ဖြိုးခံရတဲ့မိဘုံကြီးဗမာဘလောက်ကြည့်တယ်မိဘုံဖြစ်ဖြစ်တဲ့ရေပါတဲ့မိုးရွာလိုက်ရင်ငြိမ်သွားတာပဲအိုးဖုရားရှင်ကတကိုးကြည့်တဲ့နေရာမှာเนี่ยไม่ใช่ปุ๋ลิฮ้อเต็มแม้ติรอเลยผักเนปี้ตัวดาเป๋ลิเนาะงาโลตามันปู่กัวซูเสียเป๋ชื่อบ่มะเลยสุดแล้วเตชินเตียก็ผ่านเลยแหละออมมีนี่บาเด้เอามากาถาลิกะบยาบ่เนาะปมาฤมาเป๋กะบยาชื่อดาบ่อังกฤษมาเป๋กะบยาชื่อดาบ่เปียพะยาเยสกามกระบาตามาเลยเป๋กะบยาลิดิชื่อเด้နိလင်းဇံဝိတ္တတာရိဇံတပ္ပတ္တတပိမန္တနံတရိတမာတိတံသတ္တံကထဏာပိဘဝိတ္တိအဲဆိုတတ်တဲ့ပုဂ္ဂိုလ်ဆိုတော့နာတခါလဲပျော်သွားအောင်ဆိုတတ်တာပေါ့နော်ဦးဇင်းတို့လိုဥဒုအတ္တတာအဲ့လောက်မရပါဘူးခပြဆိုတဲ့ခါမှာသူစိတ်ခံလေးရှိတာပေါ့နော်သူဘာသာပြန်ပြီးတဲ့မရဏသေမင်းသည်နိလင်းဇံအရှက်မရှိဝိတ္တတာရိဇံကြောခြင်းလည်းမရှိတပ္ပတ္တဗိမတ္တနံတရဝအလုံးတွေအသက်ကိုနှိစက်ခြင်းကအာမနာတရိတံထိုအရှက်မရှိမကြောက်တဲ့အာမနာတတ်တဲ့သေမင်းဟာမာတိတံတတ်တဲ့ငါလူတရဝကိုကထံပဲတို့လျင်နာဘိဘဝေတ္တိမနှိစက်ပဲရှိပါမည်ဘောဓိတိဧဝနှိစက်မှာပါပဲတဲ့အော်သေခြင်းတရားဆိုတဲ့သေမင်းဟာရှက်လည်းမရှက်ဘူးကြောက်လည်းမကြောက်ဘူးအားလည်းဒါဘူးဒါကြောင့်လူရှိမှမို့လို့အာနာပါရလီအရှက်ပါရကြောက်ပါစေမရှိဘူးလူရှိမှလည်းသေးတာပဲလူနောက်လည်းသေးတာပဲတယောက်တည်းသေးမှာပဲများရှိမှလည်းသေးမှာပဲဒုံခဲကသေခြင်းတရားသေမင်းကိုပြောပြနေတာမရှက်တဲ့မကြောက်တဲ့အာမနာတတဲ့သေမင်းနဲ့မိသွားဖွဲ့ထားတဲ့ပုဂ္ဂိုလ်အချိန်မရွေးအရှက်ခွက်ခံမှာပဲအချိန်မရွေးအသာခံရမှာပဲဦးဇင်းတို့ကသေခြင်းတရားနဲ့မိဖွဲ့ထားတာကုသိုလ်လွှတ်လိုက်ပြီဆိုရင်ဒါပဲဟုတ်မလားလာပြီလူချမ်းသာနဲ့ချမ်းသာပြမချမ်းသာဒီဘက်ကတော့ဒီအသက်ခံပါလို့အသက်ခံပါလို့လူရတတ်မှလည်းအချက်ကိုသိရပါလို့ပြောတာ ਨੇ တူတူပဲအဲကြောင့်အသိဉာဏ်အားနည်းတဲ့ပုဂ္ဂိုလ်တွေကလေအမှောင်ထက်ကိုတိုးဝင်ဖို့ပဲကြိုးစားတာအသိဉာဏ်အားကောင်းတဲ့ပုဂ္ဂိုလ်ကအလင်းထက်ကိုထွက်ဖို့ကြိုးစားတာအဲ့ဒါကွာသွားတာပဲအဲကြောင့်သစ္စာဒုက္ခကိုသိအောင်လုပ်ပါဒုက္ခအသိအောင်လုပ်ပါဒုက္ခသိလိုက်ရင်တဏ္ဍာမှုကလိုလိုပျောက်သွားပါတယ်ခက်တာဒုက္ခမသိဘူးဒုက္ခကိုဒုက္ခလို့ထင်းပြီးတော့တောင်းတာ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 ဟောသေပြီဆိုတော့လေဟာအမေရဲ့သေအဖေရဲ့သေသေတဲ့လူနဲ့တောင်းနေရင်သေမှာပဲကို့မွေးတဲ့လူကသေပဲလူကို့ကမသေပဲရှိမလို့မိဘမရှိဘဲနဲ့ကံမွေးလို့တတော်ဖြစ်လာတဲ့နတ်မြမတွေတောင်မှအချိန်တိုင်သေရသေးတာကိုဗျာကို့လို့အသေးနဲ့ဖတ်တွယ်ထားတဲ့လူစီကထွက်လာတဲ့ကလေးမသေးပဲရှိမှာတော့အကြည့်တိကျတယ်နဲ့လေလူတွေကတော်တော်လေးတော့မလွယ်ဘူးဗျာဦးဇင်းတို့လည်းပါပါတယ်ဒီစာပေကိုပြောတဲ့အခါတရားပြောတဲ့အခါတော့ပဲတန်ခိုးကရာတလို့လို့ကြွတလို့လို့ကြောက်တလို့လို့
တကယ်တကယ်သင်တန်းပြီးသင်တန်းပြီးတော့ဗုဒ္ဓသာသနာစိတ်ရတဲ့တို့သုံးချင်တော့မပြီးသေးဘူးနှစ်ချိန်မြောက်လောက်ဆိုရင်တော်တော်စိတ်ကလွတ်သွားပြီဟာဟန်ချက်တရားထိုင်တဲ့ဒီတိုင်းပဲသာသနာ့ဇာဆိုအော်တကယ်ကိုအခုပဲကိလေသာကင်းအောင်ထိုင်တော့မှပုံစံအာထိုင်တာနဲ့လက်ကြလာဆိုနေအင်တာနက်ဖြစ်လာပြီသိမကြဘူးတရားချခင်ယောဂီသူတို့စင်ပေါင်းတို့တရားရှိမှချင်းပြီးပါလေအဲ့ပုဂ္ဂိုလ်ကြီးကလေအဲ့တော့နေမယ်နေသိမင်းရဲ့ရှိမှဒီကောင်းနေကွာငါ့ကိုဘာထင်လဲမသိဘူးဟမ်ငါ့မှာလည်းနေသေးတယ်ငါ့ကိုလည်းကလန်ကန်ဆန်လှုပ်ချင်သေးတယ်ကြည့်ပါဦးကလန်ကန်ဆန်လှုပ်မဲ့လို့အားလည်းမရှိဘူးအသေးလည်းမရှိဘူးအားရှိအသေးရှိပြီးငါ့တော်လှန်တော်သေးရဲ့အားမရှိအသေးမရှိပဲနဲ့ငါ့တော်လှန်ဖို့လုပ်တယ်ဗလံလေးတွေက heavy weight တန်းကိုစိန်ခေါ်သလိုပေါ့နော်ကဘာမှာ heavy weight တန်းကိုသူတန်းမှသူစိန်ခေါ်လို့ရတာအခုအောင်လန်းအန်ဆန်လူတိုင်းစိန်ခေါ်လို့မရတော့ဘူးလေသူရှုံးတာပြီးသားဟုတ်အဲ့ဒါတခါပြန်ပြီးတော့တစင်းတစင်းချင်းစိန်ခေါ်အခုလည်းအဲ့ဒီတိုင်ပဲ heavy weight တန်းကိုဘာမှမဟုတ်တဲ့လယ်သမားသွားပြီးတော့စိန်ခေါ်သလိုသူလည်းပြောသေးတယ်လယ်သမားကျွန်တော်လဲနေရောညာရောဘယ်မှခံပြီးလှုပ်လှုပ်ခွဲပါတယ်ဗျာသူထိုးကြည့်လေတစ်ချက်ပဲကြောက်တော့မှာပေါ့ဒီတိုင်းပဲဗျကျွန်တော်လည်းနေရောညာရောတရားကျင့်ခဲ့ပါလေခင်ဗျာလာခဲ့လေဒီမှာပေါ့မင်းမင်းတရားကျင့်ရင်မကျင့်ကျင့်ဒီမဆိုင်ဘူးဒီမင်းကရှင်းရှင်းလေးပြောပြီးသားရှယ်လည်းမရှယ်ဘူးကြောင်းလည်းမကြဘူးအားလည်းမနာဘူးမင်းမမော်ဘူးမင်းအကျင့်တော့လာမပြောနဲ့ဖျားပြောင်းဖျားကျင့်ခဲ့တယ်ဖျားတော်မှအားလည်းမသေးသွားတာအဲ့ဒါကိုကတွေးပြီးတော့ပေါ့နော်အော်လောဘဒိဋ္ဌိမာနတွေကတကယ်တကယ်စဉ်းစားကြည့်ရင်ဖြစ်ကိုမဖြစ်တင်တာဒါမဲ့ဖြစ်မှမသိဖြစ်နေတာပါပဲအဲဒါကြောင့်ဆင်းရဲမှုနဲ့ဥစ္စာတွေကတကယ်ထိုက်တန်ပါတယ်မှန်လည်းမရှိဘူးအမှန်ရှိအောင်လည်းမနေဘူးပြီးတော့တတိလည်းမမြဲဘူးတတိမြောင်းလည်းမနေဘူးအတိလည်းမရှာဘူးရှာထားတဲ့အတိကိုလည်းပဲရှိအောင်မလုပ်ဘူးလေဒါကြောင့်မို့သိသိပါတယ်ဒုက္ခကြောက်တင်ပါလေထိုက်လဲထိုက်တန်ပါလေဘာမှချိုးမပြေတာစာမကျက်ပဲအိတ်တဲ့ပုံကိုစံပွဲကြတာတန်တယ်ကြာပဲဆရာဆရာမလည်းအနာမမဟုတ်ဘူးဘသူမှလည်းတင်ပေးမှာမဟုတ်ဘူးပြီးတော့ကိုယ်တငယ်ချင်းနဲ့ကိုယ်တနာမှာမဟုတ်ဘူးအခုတည်းဒီတိုင်းအချိုးမပြေတဲ့ပုံစံနဲ့နေခဲ့ရင်အသိဉာဏ်ရှိတဲ့ပုံကိုယ်တွေဘသူမှမတနာဘူးနော်အဲ့ဒါသိခြင်းတရားပဲနော်ပြီးတော့နံပါတ်၄ရုပ်ခန္ဓာကိုယ်ရဲ့သရဝါမြတ်နဲ့ဆက်ဆံသွားပြီးဆင်ခြင်ဘုံတဲ့ဒီရုပ်ဒီခန္ဓာကိုယ်ဟာတဲ့ပုံမျိုး၈၀တွေနဲ့ဆက်ဆံရရှိတယ်တဲ့ခန္ဓာမှာပုံရှိလို့တော့ဆိုတော့ဒုက္ခရောက်သွားမှာခန္ဓာမှာပုံရှိမှုရှိတယ်ငငယ်ဆိုရင်တန်ခါစီစားကြရလीအော်ဘာရောက်တတ်တယ်ဘာအောက်တတ်ဆိုလွယ်လွယ်လေးတန်ခါစီစားလိုက်ပြီးသွားတာပဲကိုယ်ကမမြင်ရတာကိုယ်ကမမြင်ရတာနော်အဲ့ပုံမျိုးထဲမှာအချို့ပိုးတွေကအရေပါကိုစားတောက်နေကြတယ်အချို့ပိုးကအရေထူကိုစားတောက်ကြတယ်အချို့ပိုးကအသားကိုစားတောက်ကြတယ်အချို့ပိုးကအကြောကိုစားတောက်တယ်အချို့ပိုးကအယိုးကိုစားတောက်ကြတယ်အချို့ပိုးကခြင်းစီကိုစားတောက်တယ်ပိုးအလုံးဟာဒီခန္ဓာကိုယ်မှာမှီတင်းနေထိုင်ပြီးတော့ပေါက်ဖွားကြနာကြအိုကြနေကြတယ်အိုးကဘာကိုသိကျင်တယ်ဆိုရင်ခန္ဓာကြည့်လို့ပြောတာအဲ့ဒါပဲကဘာမှာပါရှိတယ်ဆိုမြေရဲ့ရေရဲ့လေရဲ့ပြိတော့တရဝါရဲ့ဒါပဲရှိတာလေဒီမဲ့ခန္ဓာမှာဘဒုအဘောဒိသောဝါယောတူတူပဲအပြင်မှာနဲ့တူတူပဲအပြင်မှာတက်ရှိတရဝါရှိတယ်လို့အတွင်းမှာလည်းတက်ရှိတရဝါရှိတယ်အပြင်မှာတက်မဲ့ရာရှိတယ်လို့အတွင်းမှာလည်းတက်မဲ့ရာလည်းရှိတယ်တူတူပဲဒါကြောင့်မို့ကဘာအဆုံးကိုသွားမယ်လို့စဉ်းစားတဲ့ပုဂ္ဂိုလ်တိုင်းခန္ဓာအဆုံးသွားကြည့်လိုက်ပါအဖြစ်အတူတူပဲနော်ပြီးတော့ကျင်ကြီးကျင်ငယ်တွေလည်းပဲခန္ဓာကိုယ်မှာစုပြည့်ကြတယ်ကန့်ကြည့်အောင်ဒီခန္ဓာမှာတော့မွေးကြတယ်နာကြတယ်အိုကြတယ်သေကြတယ်ဒါတည်းမကဘူးမွေးပြီးမသိခင်ကြတဲ့မှာနေထိုင်နေကျင်ကြီးကျင်ငယ်တွေဆုံးချတာဒီခန္ဓာတဲ့ကို ဒါကြောင့်မို့တဲ့ဒီခန္ဓာကိုယ်ကြီးဟာပို့ပေါင်းတို့ရဲ့တပ်ခွာခန်းပြီးတော့သူနာယုံသူအိုယုံသုတ်တန်းကျင်ကြီးအိမ်ကျင်ငယ်ခွဲဘာဘွားခန့်နော်ဂျမခန္တာဗျသူနာယောသူအိုယောဆေယုံလည်းဟုတ်တယ်ပြီးတော့နှင်းစီကုန်ဘူဝရတာလည်းဟုတ်တယ်တောက်တန်အရင်ကဆိုကြံတော်ပေါ့
အဖို့ဆိုရင်တော့အောင်မြင်လာလို့ဘာလို့ညာလို့ပေါ့ချင်းကြီးအိမ်ထွိုင်းလဲပပလက်ထွိုင်းလဲလားတူတူပဲဘယ်ထွိုင်းလဲဖြစ်ဖြစ်အတူတူပဲဆုံးရတာကြည်တိကျကျလျှောက်ပြောမိတယ်အဲ့လူရမဟုတ်ဘူးအဲ့ဒီယွန်းတဲတဲမြင်အဲ့ကြောင့်ဆရာတော်ရဲ့ပြောတယ်ဒီလူတွေကလေကြည်တိကျတဲ့နဲ့ယွန်းနေယွန်းနေတယ်အာဒါရင်ယွန်းစဲကဟိုယွန်းစဲကောင်းတယ်အိမ်သားကြီးထမ်းပြီးသွားနေတာကြတော့ယွန်းမန်းမသိဘူးဟုတ်ကိုဗျာဦးဇင်းတို့တိစောက်ထားတဲ့ toilet ဆိုတဲ့အင်တာထဲမှာအဲ့ဒီအင်တာဆိုတဲ့အရာအမြဲတမ်းရှိချင်မှရှိပါခန္ဓာတော့မအမြဲတမ်းရှိတယ်ဒီကမစားတာရဲ့တွေကြာပြီလေကိုမစားမယ်ဟိုကောင်ရေးနေမတွေ့လားအမေသူစွန့်နေတာလေအင်တာထဲမှာအိုးအဆုံးတကောင်တည်းလည်းမဟုတ်ဘူးအမျိုးစားပေါင်း80မိသားစုလိုက်သူတို့လည်းထဲမှာပြောနေမှာပေါ့နော်အေးပြောဝဲစားရေလှုပ်လှုပ်လှုပ်ကိုကနေပြီးတော့ဒီစားတော့စံကောင်းကောင်းလေးတွားပြီးတော့ကောင်းကောင်းလေးစားတဲ့အခါမှာကိုပြောသလိုပဲအထဲမှာကောင်းနေတယ်အေးသားတို့သမီးတို့လာကြဟေးဒီနေ့တို့ဒင်နာစားတဲ့အခါမှာဟော့ပေါ်လေးစားကြမယ်ပီဇာလေးစားကြမယ်အာဘာဂါလေးစားကြမယ်ဆိုတော့အထဲမှာပြောပြီးတော့လေချိန်နှံ့နေကြတာအာသူတို့စားပြင်ပါလို့သူတို့လည်းစွန့်ပါပဲဘလောက်ကြာတဲ့အချိန်မှာစွန့်မလဲတော့ကိုမသိဘူးတခါကျရင်ကိုစားနေတဲ့အချိန်မှာတော့သွားစွန့်ရင်စွန့်နေဦးမှာသုံးစမ်းပဲလေဗျာစားပါမယ်သွားတဲ့ခါမှာကိုစားနေချင်းမှာသူများထွက်လဲဝင်တယ်မတွေ့ဘူးလားတူတူပဲသိကြည့်ကြမင်းနဲ့ကိုတော့အောက်လို့မရဘူးလေအေးဒီမှာစားနေမတွေ့ဘူးလားထွက်လဲမဝင်နဲ့ပါဆိုင်လို့တော့မိမယ်စားလေဖန်ကသွားတာလေတူတူပဲကိုပါးစားကသာစားနေဟိုမှာသွားနေပြီလေသူတို့ကအသိဉာဏ်သည်နော်ဘာမှမာနဖြစ်စရာမရှိအောင်ကိုသိစေတယ်ခက်တာကအဲ့လိုအသိဉာဏ်ရရင်မာနကင်းသွားမှာဆိုလို့လားမသိဘူးမသိချင်ဘူးနဲ့တွေ့တယ်တကယ်တည်းပြန်စဉ်းစားကြည့်နေဘာမှတန်ဖိုးမရှိတော့ဘူးဗျာနော်အဲ့တန်ဖိုးမရှိတဲ့အရာကြီးကိုပေါ့နော်တန်ဖိုးထားပြီးတော့ရွှေကွန့်လို့ကွန့်ဘာလို့လို့တော့အခုထွိုင်းလေးတွေဆိုရင်ဟိုရွှေကွန့်ပြီးတော့သုံးနေကြတာကြားရတဲ့လို့လုပ်နေနောက်ဆုံးတော့တရားနဲ့သွားမှာသူပြောတာရှင်းရှင်းလေးပဲကိုယ်တို့ကြောက်တာသိနေတာမဟုတ်ပါဘူးတဲ့ခန္ဓာကိုယ်တွင်ရှိအခြားနာယောဂမျိုးကြောင့်လည်းပဲသိနေတာပဲเนาะအဲ့ဒီပိုးတွေသိတည်ပြည့်စင်ကိုယ်တည်မှာသူတို့ရှင်းပြရတာကိုစူပါဆိုဦးဇင်းတို့အရင်ကဆိုရင်ဦးဇင်းတို့ထင်တာပေါ့เนาะဒီကောက်ွယ်စေးထိုးတယ်ကောက်ွယ်စေးထိုးတယ်ဆိုတာနိုင်ငံတစ်ခုသွားတဲ့အခါမှာကောက်ွယ်စေးထိုးပေးတယ်ပေါ့เนาะဆေးထင်တာဘယ်ဟုတ်မလဲသူကဗိုင်းရပ်စ်ထည့်ပေးတာဟိုဘက်ကကောင်းတယ်ဒီဘက်ကကောင်းကို fighting လုပ်ခိုင်းတယ်ဒီဘက်ကအင်အားကောင်းမှဟိုဘက်ကကောင်းတတ်မှာဟိုတကယ်လို့ကိုယ်မှာရှိနေ immune system အားနေသွားတဲ့အခါမှာဟိုမှာရှိတဲ့ virus ကနိုင်ယူရင်ကိုယ်ကသေတာကိုကိုယ်ပြန်မတတ်နိုင်ဘူးလေပြန်မတတ်နိုင်ဒီမှာပဲအဲ့ဒါသူပြောတာပေါ့ဒီခန္ဓာကအဲ့ဒီပိုးပေါင်းတို့ရဲ့ပျက်စီးတာမို့လို့သေနိုင်တယ်အဲ့ဒီပိုးကအားမရှိတော့သေသွားရင်ပြန်မတိုက်နိုင်ဘူးပေါ့နော်အဲ့ဒါကြောင့်လည်းသေနိုင်ပါတယ်တဲ့ဒါပေမဲ့ပိုးကြောင့်ပဲသိမှာမဟုတ်ဘူးတဲ့ခန္ဓာကိုယ်တွင်းမှာအခြားအနာရောဂါတမျိုးကြောင့်လေအာကင်ဆာဖြစ်မယ်ဥမာကြီးစသည်ဖို့ပေါ်လीဘာရောဂါမကြောက်ဆိုလဲသိနေတာပါပဲတဲ့ပြီးတော့ခန္ဓာကိုယ်ပြင်ပမှာရှိတဲ့မွေကင်းစားတဲ့အရာတွေကြောင့်လည်းပဲသိနိုင်တာပဲအိုးမသိတာကိုယ်မှမရှိဘူးပဲနေထိုင်နေလည်းသိမှာပဲတောင်းလာနေလည်းသိမှာပဲလဝိကံနေလည်းသိမှာပဲဒါဆိုမသိအောင်ဘလို့နေကြိုင်တဲ့နေရာမှာနေသိမှာပဲဥပမာအဖြစ်တဲ့လမ်းဆောင်လမ်းခေါ်မှာစိုက်ထောင်ထားတဲ့ပြည့်ကွင်းမှတ်တိုင်ကိုအရက်လေးမျက်နှာမှာပြစ်လွှတ်လိုက်တဲ့မြားလှန်ကြောက်ခဲစားတဲ့အရာတွေထိမှန်သလိုပဲတဲ့ခန္ဓာကိုယ်ကလည်းပဲအလုံးစုံသောဘေးရန်ဥပါဒဝတ်ကိုကြာရောက်နိုင်တယ်ကြာရောက်တာနဲ့ဒီမှာပါပဲလူအုပ်ကြီးရတဲ့ကိုဖဲပစ်ထဲသလိုပေါ့တယောက်မဟုတ်တယောက်တော့ထိမှာပဲဘယ်သူပဲပြစ်ပြစ်ထိမှာပဲနော်ဒီလိုပါပဲတဲ့သိချင်းတရားအချိန်မီကြာရောက်နိုင်တာကိုတဲ့အောင်မေဆင်ခြင်းဘုံဒါကြောင့်မြတ်စွာဘုရားရှင်ကနေပြီးတော့ယဟန်တို့ဒီသနာတော်မှာယဟန်နေကုန်ပြီးတော့ညင်းချင်ရောက်မဲ့ဆိုရင်ဒီလိုမျိုးဆင်ခြင်လိုက်ပါဦးတဲ့နေထွက်ရင်ဦးဇင်းတို့ကနေဆိုအဖြစ်လာတာကိုအော်နေဝင်ညဆိုတာရောက်လာမှာပဲနေထွက်ပြီးနေဝင်သွားပြီးတဲ့အခါမှာဒီလိုလေးဆင်ခြင်ပေးပါဦးလို့ပြောတာလူတိုင်းလူတိုင်းတော့တွေ့နေတယ်ဒီမှာယဟန်တို့လို့ပြောတာတော့ဗျာဖះနဲ့အနီးကပ်ဆုံးမှာအမြဲတမ်းရှိနေတာယဟန်ပဲရှိတာကိုဗျာလူဆိုတာအမြဲတမ်းမရှိဘူးလေ
ငါမှာတည်ခြင်းအကြောင်းတွေအများလားတယ်ဒီလိုဆင်ခြင်ခိုင်းတာနော်အော်ငါမှာတည်ရမယ့်အကြောင်းတွေအများကြီးပဲငွေလဲကင်နိုင်တယ်ခင်မိကောင်းလဲငါ့ကိုထိုးနိုင်တယ်ခင်ချင်းများလဲငါ့ကိုကင်နိုင်တယ်ဒါကြောင့်ငါမှာတည်ခြင်းဖြစ်နိုင်တယ်အဲ့ဒီတည်ခြင်းကငါအန်ဒရယ်ဖြစ်နိုင်တယ်ငါစားထားတဲ့အစာလည်းပဲဖောက်ပြန်နိုင်တယ်ငါရဲ့အသက်ချက်လည်းပြတ်နိုင်တယ်ငါရဲ့သက်လျက်လည်းပြတ်နိုင်တယ်ငါရဲ့ဓာတ်နဲ့တူတဲ့လေတွေကလည်းပြတ်နိုင်တယ်ချီချွန်ချင်းစားတဲ့အကြောင်းတွေကြောင့်လည်းငါမှာသေခြင်းဖြစ်နိုင်တယ်အဲ့ဒီသေခြင်းကငါရဲ့အန်ဒရယ်ဖြစ်နိုင်တယ်လို့အမြဲတမ်းဆင်ခြင်ပေးပါဟုတ်တယ်လေဒါကြောင့်ဦးဇင်းတို့တတိထားပြီးသွားနေရင်တတိထားပြီးစားနေရတာစိမကန့်မဲ့သွားစိမကန့်မဲ့သွားရင်စားရင်အသေးစောတယ်ဒါပေမဲ့အသေးစောတာနဲ့သင်္ကြန်ကြတာတော့နည်းနည်းကွာပြီမဲ့သေတာချင်းတော့ပြူတာပေါ့နော်အဲကြောင့်သေခြင်းတရားနဲ့ဖက်တွဲပြီးနေတဲ့ပုံကိုတရားပျော်တယ်ဆိုတာအော့လို့မဆုံးဘူးတည်တံ့ကြရတဲ့လူတရားပြောနေသူကိုအေးရာအေးအာမင်းဘာပြောလို့ပြောနေလဲငါတည်တံ့ကြလို့ဆိုတည်တံ့ကြတယ်ဆိုတာမသိလို့ပြောနေတာတည်တံ့ကြတာဆိုတော့သိရင်ပြောဖို့သူမချင်မရှိဘူးပြလွန်လန်းဝယ်ရှာတာလေသေမာကိုမသိလို့ပြောနေရတာတဲ့နော်အဲ့ဒါဆင်ခြင်ခိုင်းတာပြီးတော့နောက်ပိုင်းငါအသက်ရဲ့အာနဲ့သွားပြီးဆင်ခြင်ပုံတဲ့1989ကမိထားပို့တဲ့မိပုံပေါ့နော်အသက်ဆိုတာအားမရှိဘူးဒါအားနေတယ်တဲ့အခုအသက်ရှင်နေတာလေဘုရားအသက်ရှင်နေရှင်နေတဲ့အသက်ရှည်လဲရှည်ကျင်တယ်ဒါမှမဟုတ်ကိုရှင်ကျင်တယ်ရှည်ကျင်တယ်ဆိုအသက်ရဲ့တန်ဖိုးကြည့်လိုက်အားမရှိဘူးတဲ့အားတာအားနေတယ်အသက်ကအားနေပြီအားနေလို့ပဲအကြောင်းမျိုးကြောင့်တည်တယ်ဆိုတာဖြစ်လာတာပေါ့တဲ့အသက်ကအားနေလွန်းတဲ့အတွက်ဘယ်ပုံစံနဲ့တည်မယ်ဆိုမသိဘူးလေဒါမှမဟုတ်တည်တာတော့တည်တာပဲမှန်ပါတယ်သရဝါတွေတို့ရဲ့အသက်ဟာထွက်လေဝင်နေကြောက်လဲသေးနိုင်တယ်ဟုတ်တယ်အသက်ယူရတာလေဒီလေနောက်ဒီလေနဲ့ပဲဦးဇင်းတို့အသက်ရှင်နေတာဒီလေကြောက်ပဲအသက်သေနိုင်တယ်ထွက်လေဝင်လေကြောက်သေးတယ်လွတ်လွတ်လေးရင်းနှင်းကြည့်အသက်မရှိနိုင်ဘူးကြွပဲစကားမသိသိရမလားကောင်းတယ်ဖိတာလေအထွက်လေဝင်လေရပ်သွားတာသေတာပဲလေမယုံရည်တဲ့ခုံကြပြောမှာပါဒီရေကူးတက်ပါတယ်စမ်းကြည့်လေသမုဒ္ဒရာထဲမှာအိမ်မှာရှိတဲ့ခွေကူးတဲ့ကံတွေကူးပြတာအောင်မြဲကူးတက်တယ်လားလို့ရမလားလို့အဲ့တော့ရေမကူးတက်ဘူးရေထဲစင်ရေကူးတက်နေတယ်တက်မှာပေါ့အိုင်လေးပေါ်ကိုဖြတ်တာကြီးမယုံမယ်ဝင်နေတဲ့တော့ခုံပြကြည့်ပါလားနော်ပြန်နမူတာဆက်ကမရဘူးအသက်ရှူမှန်နေတယ်မှန်တယ်ဒီအသက်ရှူဒါမှဒီအသက်ရှူရတာကြောင့်လည်းအသိနိုင်တယ်ပြီးတော့ဣရိယာပုတ်ကြောင့်လည်းသိနိုင်တယ်ပဲအရင်အပေါ်မှာကြာကြာတော့လို့မရအောင်မင်းစမ်းကြည့်သေမဦးဇင်းတို့ကထိုင်လိုက်ထားလိုက်အိတ်လိုက်လမ်းလျှောက်လိုက်လုံးနေလို့တစ်ခုတည်းကိုကြာကြာတော့တက်တလုံးရက်နေကြည့်ရှင်မရဲ့တက်တလုံးရက်လို့မရအောင်ရတယ်လေပုံလေးတဲ့ထဲထားမှာပေါ့ရက်လို့မရအောင်ဒို့တစ်ခုနဲ့လှုပ်တာတက်တကဆွဲတာပြက်လို့မရသေမအော်သိရရတာပဲနော်ပြီးရပုတ်လျှောက်ထန်ရသွားဆိုတော့အေးရပုတ်ပြောလဲသိနေတာပဲပြီးတော့436အေးကြောင့်လည်းသိနေတယ်အပူကြောင့်လည်းသိနေတယ်ဟုတ်မဟုတ်ကိုကိုပြန်မေးကြည့်လေတာအေးတဲ့ချိန်မှာကောက်ွယ်ဝါတယ်တာပူတဲ့ချိန်မှာအေးရအောင်အပူကိုလျှော့ချရတယ်အေးပူမမြရင်ကြွားတာပဲခန့်ကြည့်ဘလောက်မီအသက်အာနယ်လဲဆိုတာဒါကြောင့်မို့အသက်ရှူမရမ်းအောင်လည်းပဲအောက်ဆီဂျင်ပေးထားရတယ်။ဣရိယာပုတ်ကြောင့်မသိအောင်လည်းပဲဥစ္စာအမြဲတမ်းပြောင်းလဲပေးရတယ်။အပူအေးကြောင့်မသိအောင်လည်းပဲအပူအေးကိုညှိပြီးနေရတယ်။အဲ့ဒါဘာကြောင့်လဲဆိုရင်အသက်အားနည်းလို့ပေါ့။အသက်သာအားရှိဥစ္စာဘာမှပြုပြည့်စရာမလိုဘူးလေ။အခုပြုပြည့်နေရတာမရောမရှိနဲ့အခုမပြတ်နေတာပေါ့နော်။အခုမပြတ်တော့ရတယ်မိပြတ်နေတယ်ဆိုဥစဉ်တို့မဖွင့်နေကြည့်ကြာရင်အိုက်ဆက်ပြီးတော့နေရာထိုင်ခက်လာတာပေပြီးနေကြည့်ကြွမှာဟာမင်းကကြွေးထားတာလေမင်းကပေးထားတာလေမင်းလိုတာကလုပ်ပေးထားတာလေမင်းနည်းနည်းလိုက်သိမှာပေါ့ပါဆိုင်လို့တော့သူအစားတဲ့အားနေတဲ့အတွက်ဥစဉ်အောက်အမြဲတမ်းဖြည့်ပေးရတာဒါကြောင့်ဥစဉ်တို့မသိအောင်လုပ်နေရတာအဲ့ဒါကိုတတ်သိတယ်လူချင်းချင်းချင်းပတ်မှန်တတ်သိစရာမလိုဘူးသိမှာကြည့်ကြရင်အမလေးဒီစူးစမ်းလို့တယ်မခံနိုင်လို့ပေါ့ဘယ်လိုပဲဖြစ်ဖြစ်
ဘေးမှာပြီးတော့မဟာဘုရားလည်းသိနိုင်တယ်ဘယ်လိုအဘောတွေဆိုဝါရောဓာတ်လွန်ကဲလို့လေအဲ့ဒါလေဖြတ်တယ်ဆိုတာလဲခြားဖို့မှာပေါ့နော်အဲ့ဒါဓာတ်လွန်ကဲလို့ပြီးတော့အာဟာရကြောင့်လည်းသိနိုင်တယ်ကိုယ်နဲ့မတည့်တဲ့စာစားကြည့်ပေါ့ကိုယ်နဲ့တည့်တဲ့စာစားတာတော့မှအလွန်ကျွံစားကြည့်လေစုစကဘုန်းကရည်နေပြီသေးတယ်ထင်လို့လားရင်နေပြီသေးတယ်မထင်နဲ့ဒီတိုင်းပဲဂောတကတတိဖြစ်လာမယ်ဂောတကနုစင်ကလည်းဒီတိုင်းပဲစပိုးနေမိသေးတာလေဟောမစားရနဲ့သေးတယ်အစားလုံးလည်းသေးတာကောင်းเสียသေးကောင်းတာဒီအသက်ဒီအသက်ရှင်နေပါလေဆိုအသက်ရှည်ခြင်းပါလေဆိုအသက်ဘလို့အားနေဆိုတာဒါကြောင့်သူ့ကိုကိုအားဖြစ်နေလို့သူအားရှိတဲ့ရောင်ရောင်ထင်ရတာအဲ့ဒါကိုလည်းပဲအမှန်အမရှိအမှန်နားမလည်မှဆိုလို့လည်းတစ်ခုစီပြန်ရှင်းတယ်ဗျာ။ဒါကြောင့်စာပေရလေတော်တော်လေးကြီးစုများတယ်။ပုံကိုတအုပ်တရားဝရှင်းတဲ့အခါမှာမပြည့်စုံတာရှိကောင်းရှိနိုင်တယ်ဗျာ။ဘာဖြစ်လို့ကိုကအလုပ်ပြောတဲ့အခါမှာအားလုံးမမှတ်မိဘူးလေ။အစာမတော့မဟုတ်ဘူးအကုန်လုံးကိုသူကရှင်းပြတယ်ရှိ။ဝင်လေထွက်လေကြောင့်သိနိုင်မှုအသက်ကဝင်လေထွက်လေတို့ပုံမှန်တိုင်းဖြစ်နေမှာစဉ်အဆက်မပြတ်ဖြစ်နေတယ်တဲ့။ဆက်လက်ပြီးရှင်းနိုင်တယ်တကယ်လို့ပြင်ပသို့ထွက်တဲ့လေအတွင်းသို့ပြန်ဝင်ဆိုသေးတာပဲ။အသက်ယူရတယ်လို့ပြောတာဟုတ်ပြန်အတွင်းတို့ဝင်တဲ့လေဟာအပြင်တို့ပြန်မထွက်စွနဲ့သိနေတာပဲအဲဒါပြောပြီးသားရေထဲကိုဆင်းကြည့်ရှူထက်လို့လည်းမရဘူးရှူထုတ်လို့လည်းမရဘူးရှူထက်ရင်ရေဝင်တော့လေပြီးပြီးတော့ကြွမှာအာတော်တော်ခက်တာဟုတ်ဒါကြောင့်မို့အသက်ဟာဝင်လေထွက်လေကြောင့်လည်းသိနေလို့ဆင်ခြင်ပြီးတော့သိခြင်းသဘောကိုအထက်ထက်အောက်မေ့နေပါတဲ့မေ့ဖို့တယ်နော်2000ခုနှစ်ကအိယဘုရားသိနိုင်ဖို့အသက်ဟာအိယဘုလေးပါညီမြနေမယ်ဆိုရင်အဆက်မပြတ်ဖြစ်နေတယ်ပြောပြီးသားတကူတည်းနဲ့အပီသုံးလို့မရဘူးတကယ်လို့အိယဘုတကူတည်းလွန်ခဲ့မယ်ဆိုရင်ဆိုပါစို့အထိုင်များရင်အာယုသင်္ခါရကိုအသက်ဆိုင်ရာယုံနဲ့တွင်ပြတ်ဆက်သွားနိုင်တယ်ဒါကြောင့်အသက်ဟာအိယဘုရားလည်းပဲသိနိုင်တယ်လို့ပြောတာပေါ့တကူတည်းကိုအသိမသုံးအောင်ဒါကြောင့်မိုးစင်တို့ကတရားမှတ်တဲ့ပုံပေါ်သတိထားဖို့ပါဖះလောင်းတို့စိတ်တိုင်းမျိုးတော့သွားမွေးလို့မလွယ်ဘူးပေါ့နော်ဖះလောင်းတော့ဟုတ်တယ်။အိုးတရားမရရင်ထားဖို့မထားတော့သေခြင်းသေးပါစေတော့ကိုကသွားလို့ကြည်သေသွားမှာကိုကတော့ကိုသိတဲ့အသည့်ကိုဖြစ်တဲ့ပါရမီကိုကျင့်တဲ့အကျင့်ကိုဆောက်တဲ့သီလအာနေတာကိုအာနေတဲ့အကျင့်အာနေတဲ့အသည့်အာနေတဲ့သီလအာနေတဲ့တမာတိနဲ့ကိလေသာတတ်လို့မရသေးဘူးဝေးရတယ်သီလနဲ့အားရှိအောင်မွေးသမာဓိနဲ့အားရှိအောင်မွေးပညာကိုလည်းအားရှိအောင်မွေးပြီးမှသေခြင်းသေပြီစီတော့လောရတာအခုလေးတွေပဲငါဖမ်းတက်လာတယ်တစ်ပြန်ရောက်ဘူးအာငါသေခြင်းသေပြီစီတော့တရားမရမထအောင်သေမှာတရားမရဘူးဒါကြောင့်မို့တရားရှာနေပဲသတိထားရတယ်အီးရပေါ်အရေးကြီးတာကိုဗျအဲကြောင့်ပြင်သင့်ပြင်လို့ဆရာတော်တွေကပြောတာအဲခဏခဏပြင်မှပြင်မှလို့ပြောတာမဟုတ်ဘောနော်ပြင်သင့်တဲ့အချိန်မှာပြင်လို့ပြောတာပြင်းနေလိုက်ပြင်းနေလို့တရားများပြန်ပေါ့နော်တရားနဲ့ပတ်သက်ပြောတာပါအခုကသေခြင်းတရားကိုပြောတာနော်ဣရိယာပုံလုံးကလည်းပဲသေးတာပါပဲတဲ့ဒါကြောင့်အဲ့ဒီလုံလည်းမရဘူးရှင်များရေအဲ့ဒီလုံမလုံတော့မသေးဘူးဗျာအခုဒီကိုအေးရေမွာသေးပါဦးမပူနဲ့နော်ဒီပေါ်လေးအခုဝအောင်အိတ်ထားတယ်ဆိုတာငရဲမှာအိတ်မှမအေးရတာဘူးဗျာငရဲရောက်ပြီမအေးရတော့ဆိုအခုတည်းကကြိုတင်အရတာတချို့ရှိတယ်မလားအလုပ်ရပြင်ပမှန်လောရတော့မယ်ပေါ့သိနေရလေ project လာတော့မယ်ဆိုတော့ဟာဒီ project ငါအေးပြင်မှာမထူးအခုတည်းအေးဥမှာပါလေအခုလည်းဒီလိုနဲ့တူပါရဲ့ဒုပရိသတ်တွေနော်အေးငရဲမှာအေးရတယ်မကြဘူးဘူးငရဲအေးဘောအေးဥမှာပါလေအေးဘူကြောင့်သိနေပုံအသက်ဟာအေးဘူတို့ညီမျှနေမယ်ဆိုရင်အဆက်မပြတ်ဖြစ်နေတာပေါ့တဲ့ဆက်တဲ့ပဲသက်ရှင်နိုင်တယ်တကယ်လို့အေးဖြစ်ဖြစ်အဘူဖြစ်ဖြစ်များပြတ်လွန်ကဲနေမယ်ဆိုရင်ဒီရုပ်ကဖောက်ပြန်လို့တည်သွားနိုင်တယ်ဒါကြောင့်အေးဒေတာမှနေတဲ့ပုံကိုယ်တွေကຫນွေအောင်နေရတယ်အဘူဒေတာမှနေတဲ့ပုံကိုယ်တွေကအေးအောင်နေရတယ်ဒါကြောင့်မို့တဲ့အသက်ဟာအေးဘူကြောင့်လည်းသိနေတယ်လို့ဆင်ခြင်ပြီးတော့သိခြင်းတရားကိုထပ်ထန့်အောင်မိနေပါတဲ့ပြီးတော့မဟာဘုရားသေနိုင်ဘုံတဲ့အသက်အမဘုလေးပါညီမြနေမယ်ဆိုရင်တော့ဆက်မပြတ်ဖြစ်နေတာပေါ့အသက်ရှင်နေတာပေါ့တကယ်လို့မဟာဘုလေးပါထဲမှာပထဝီဓာတ်လွန်ကဲမဲ့ဆိုရင်တော့ခက်မာတဲ့ကိုရှိတော့အသက်သေနိုင်တဲ့တောက်ပြီးသေးတာကိုပြောတာခက်မာပြီးဆိုတာဒီ
ဒီလိုပါပဲအဘောဓာနှုတ်ကမစဝမ်းသွားခြင်းစတဲ့ယောဂကြောင့်ဆုတ်ဆုတ်ပြီးတော့ပုတ်တဲ့ခန္ဓာကိုပြည့်သေးတယ်တဲ့ဟုတ်တယ်ဝမ်းသွားပြီးသေးတာလည်းရှိတာပဲလေနော်ဒီဆိုတာလွန်ခဲ့နေမှာဆိုရင်ပြင်းစွာပူလောင်မှုတစ်ခုခံစားပြီးအသက်သေးနိုင်တယ်ဖြားတာလीခြောက်ဦးမှာပေါ့အဖျားကြီးပြီးတော့လीကြွာတာအာတိုင်းနေဟာဘူးရီမနေတော့ဘူးဒီကနေ့ရှိနေပြီနည်းနည်းလေးတင်လိုက်တရားငါပြစ်တော့မယ်အတရား6သေးတော့အဲ့အပူရှော့ချရတာအပူများလို့လဲသေးနိုင်တယ်တဲ့ဝါရော့တက်လွန်ခဲ့မဲ့ဆိုရင်အဆက်ဖွဲ့များပြတ်တောက်ပြီးအသက်သေးနိုင်တယ်ခန္ဓာကိုယ်အကုန်လုံးသူကချိတ်ထားတာကိုဝါတော့လွန်ခဲ့တဲ့ကောင်ကန့်ထုတ်တယ်လို့ဖုံးလို့ရဥစ္စာလို့ပူပေါင်းလေးတွေလေမှုတ်တတ်တယ်လူတလောက်ပဲမှုတ်တယ်မကွယ်ဘူးဒါမဲ့လူသားတဲ့ပုံမဟုတ်ဖောင်းနဲ့ပေါက်တာအေးပေါ့လေသူတို့ကမြို့သူမြို့သားဆိုမြင်ဖို့မှလည်းမဟုတ်ပါဘူးဥစဉ်တို့ထောသားဆိုတွေ့ဟုတာပေါ့လေလေဒီတိုင်းပဲခန္ဓာကိုယ်မှာပြတ်တောက်ပြီးသေတဲ့တည်းလေရဲ့စွန့်ရင်ကနော်ဒီလိုမျိုးဆင်ခြင်ပြီးလဲပဲအောင်မေနေတိုင်းပါအာဟာရကြောင့်ဒေနိုင်ပုံအစာတော့ပေါ့လေအသက်ဟာအစာဟာစားခြင်းရောက်ရင်စားတောင့်တင့်တဲ့အစာရကိုစားတောက်သူများအားအစမပြတ်ဖြစ်ပေါ်နိုင်တယ်တဲ့စားချိန်နဲ့ဖြစ်ရမယ်စားတဲ့နဲ့စားလည်းဖြစ်ရမယ်နော်စားချိန်လုံးလုံးလည်းမရဘူးမစားတဲ့နဲ့စားလို့လည်းမရဘူးတတိထားရတယ်နှက်တွေစားချိန်လုံးရင်ကြွားနှက်တွေလူဆောင်စားရင်သေးနှက်ကလူဆောင်စားလို့မရဘူးနှက်ကလူဆောင်စားမယ်ဆိုရင်တော့ဥစဉ်တို့နေစရာဝရှိမှာမဟုတ်ဘူးပုံမှာဖန်နေရှိရမှာလေသူတို့စားဖန်နေမလို့ဒါကြောင့်မို့စားချိန်မှာစားတဲ့စားစားမယ်ဆိုရင်အသက်ကရှင်မှာပေါ့တဲ့တကယ်လို့စားချိန်ရောက်နေပါရင်လည်းစားမယ်စားကိုအာအစာအာဟာရမရှိလို့ပဲဖြစ်ဖြစ်အစာအာဟာရရှိပေမဲ့မစားနိုင်မတောင်းနိုင်ဖြစ်လို့ပဲဖြစ်ဖြစ်သေမှာပဲတဲ့ဩစားစရာရှိတယ်လေအိမ်မှာဖို့ဖို့ဖို့ဘွားတွေအသက်ငင်းနေပြီဆိုရင်အာမတိခင်စားတော့ပါအောင်ကြိုက်တယ်လို့ပြောစားစရာရှိတာမှန်တယ်ဒါပေမဲ့သူတို့မစားနိုင်ဘူးကြွားမှာဒါကြောင့်လူဟာစားတဲ့စာကိုစားနိုင်သေးတယ်ပြီစားနေရင်မသေးသေးဘူးသေတော့မယ်ဆိုအစာကြီးယော့လာတယ်ဟိုကမစားခြင်းတရားမစားခြင်းဖြစ်လာတယ်တတိထားအဲဆိုရင်မကြတော့ဘူးကြွားပါဒါကြောင့်မို့အသက်ဟာအာဟာရကြတဲ့သိနိုင်တယ်လို့ဆင်ခြင်ပြီးတော့သိခြင်းတဲ့ဘောကိုဖန်ဖန်တဲ့အောင်မိနေတိုင်းပါတဲ့ပြီးတော့အမှန်နမိတ်မရှိတော့ပြင်ဆင်ခြင်ဘုံဇီဝိတံပြာတိကာလောသံဒေဟာနိကေပနံဂတိပင်စေတဲ့ဇီဝလောကသမေအာနိမိတာနာနာရေဇီဝိတင်စာအသက်ဒီလည်းကဗျာတိစာနာယောဂဒီလည်းကကာလောစာတေးရမယ့်အချိန်ကာလကိုလည်းကဒေဟနိခေပနိစာတေး၍ကိုကောင်ချရာရက်ကိုလည်းကဂတိသေးပြီးနောက်လာရမယ့်ဂတိကိုလည်းကအေတိပင်စာဒီ၅ပါးတို့ကိုဇီဝလောကသမေတတ္တလောက၌အာနိမိတာအနိအမှန်နမိတ်မရှိသည်ဖြင့်နာနာရေမသိရမသိနိုင်တဲ့အိဘယ်ကတော့ဗျာဘဝမှာမသိနိုင်တဲ့အရာ၅မျိုးလို့ပြောတာအမှရေးထားတယ်အပေါ်ကပြားနဲ့ရေးတာကိုအခုတတ်မှတ်ချက်မရှိတဲ့တရားငါပြောကိုမသိနိုင်ဘူးလားမယ်တအသက်တတ်မှတ်ချက်မရှိဘူးဘယ်တော့သိမှလဲပြောတယ်ပြောထားလို့လားမပြောဘူးလေအသက်45မှာသိမယ်46မှာသိမရှိဘူးတတ်မှတ်ချက်မရှိဘူးသိခြင်းနဲ့သိမှာပဲနော်နင့်သိရမယ်နာယောဂတတ်မှတ်ချက်မရှိဘူးတဲ့ဟုတ်တယ်မင်းဘာယောဂနဲ့သိမယ်ဆိုတော့တတ်မှတ်ထားတော့မတတ်မှတ်ဘူးသောတရားမဲ့ကာလတမချက်မရှိမနေ့လာနေ့လာညလာတမချက်မရှိပါဘူးတဲ့လေးသေပြီးကိုကောင်ကြရရကိုတမချက်မရှိဘူးဆိုလိုတာကိုပြောမဲ့သင်ချင်နေရတဲ့ကိုတဲ့သင်ချင်ဖြစ်နိုင်တယ်လူတွေတချို့ကတမတ်ထားတယ်ငါသင်ဗနီယာဒီမှာချပေးပါတမတ်သူသေးတာတခြားမှသေးတယ်အပါပဲလုံးယူလာဆိုပြာပဲယူလာတာမျိုးအိုးလေးနဲ့ထက်လာပြရတယ်ဒုက္ခန္တကိုလာချပြလို့မရတော့ဘူးလေဒီလောက်ဝေးတဲ့နေရာမှာသေးတဲ့ပုံကိုဘလို့တက်လာမှာတော့ဒါနဲ့ပတ်သက်ပြီးဘုရားရှင်ကနေပြီးတော့ရန်စကြိုမှာတေးရင်တေးပြီးရင်မျောမဲ့နေရာကိုရှာနေတဲ့ပုံနာနဲ့တွတ်တွေ့တော့ပြောတယ်ပုံနာကဘာရှာတာတော့အာဒီတော့တေးပြီးရင်မျောမဲ့နေရာကိုရှာတာပါဥစဉ်တော့တွေ့ခင်နေရာမှာတေးခဲ့တယ်ဆိုတော့လေသင်ချက်မဖြစ်ဘူးတဲ့နေရာမရှိဘူးအဲ့ဒါကိုဘုံနာဘသူမှမမြုပ်ဖူးတည်တဲ့နေရာမှာသူ့ကိုမြုပ်စေချင်တာ
အဲ့ဒါသူစိတ်ကြရတွေ့ပြီဆိုတော့သူသားမှားတယ်ဒီနေရာမှာငါသိရင်ငါ့ကိုမြုပ်ပေးပါအဖေကလည်းတွေ့ပြောတော့မင်းအဲ့ဒီနေရာမှာမြုပ်တာကမင်းတော့သူများမဟုတ်ဘူးဘဝ900လောက်ရှိနေပြီဘုရားစင်စံကြီးကဘာမှာဘယ်လောက်များပတ်ပြီးသွားနေတယ်ဆိုတာတဘွားလည်းမဟုတ်ဘူးဘဝတွေများပုံပြောတာဒါကြောင့်မတည်ဘူးတဲ့နေရာမရှိဘူးမတော်ဘူးတဲ့လူမရှိဘူးဒါကြောင့်မို့ဆွေမျိုးဆိုတာသက်ရှိတယ်တော့မှန်တယ်များကိုဆွေမျိုးပါပဲချစ်တတ်ပါစေမဆွဲပါနဲ့နော်နဘငါတည်ပြီးနောက်လာရောက်မယ်ကတိငါဘယ်ရောက်မယ်ဆိုတာမသိနိုင်ဘူးနော်အသက်ဘယ်လောက်မှတည်မယ်ဆိုမသိတယ်လို့ဘာရောက်နဲ့တည်မယ်ဆိုမသိမနဲ့တည်မလားနေတည်မလားမသိတည်ပြီးဘယ်မှာချမယ်ဆိုမသိနိုင်တယ်လို့တည်ပြီးဘယ်ပုံရောက်မယ်ဆိုမသိဘူးတဲ့ဩဆရာတော်တရားဟောနေတာပဲမသိနိုင်တဲ့အရာ၅မျိုးနော်အဲ့ဒါမေးဖို့တယ်ဗျာတမန်ကျင်မရှိတဲ့တရား၅မျိုးတဲ့1985 1990နှစ်438နော်စတန်ကြည့်လိုက်မေးဖို့မမေးစွမ်းတော့ဒုတိယပိုင်းမှာတစ်ခါထပ်ပြောတာပေါ့လေအခုသိချင်းတရားနဲ့ပြောနေရဆိုတာဥစ္စာမှာရှိနေတဲ့လောဘတွေကိုလျှော့ဖို့ဒေါသတွေလျှော့ဖို့မောဟတွေလျှော့ဖို့အတ္တတွေလျှော့ဖို့မာနတွေလျှော့ဖို့ဘာဖြစ်လို့ဆိုတော့သီခာနိပုဂ္ဂိုလ်တရားဘာကောမှယူသွားလို့မရဘူးပြည့်စည်ယူသွားလို့မရဘူးဒီကိုယ့်ရဲ့ဆွေမျိုးတွေခေါ်သွားလို့မရဘူးကိုနောက်ပါမှာကုသိုလ်နဲ့အကုသိုလ်ပဲတကုသိုလ်ပါမှာနော်များတာနဲ့နည်းတာကွာသွားမယ်အဲဆိုတော့ဗျာအကုသိုလ်ကမကောင်းတဲ့ပုံရောက်စေတယ်အကုသိုလ်ကကောင်းတဲ့ပုံရောက်တာတောင်မှသူပါနေရင်နေကြတယ်ကိုတိထားရင်ပေါ့နော်ရှော့လို့ရသွားတယ်ဘဝကိုရတဲ့ပုံကိုယ်တိုင်နေကြတဲ့ဘဝရအောင်လုပ်ပေးတာမာနပဲအောက်ကိုချပေးမှာကအတ္တပြီးတော့ဒီဒုက္ခတွေးစီမှာကဝိစီကိစ္စဘာဖြစ်လို့ဝိစီကိစ္စဒုက္ခတွေးစီလဲစံတရားရှိရင်လေဘာမှမယုံဘာမှမယုံတဲ့ပုဂ္ဂိုလ်ကဒုစရကိုတော်တော်လုပ်တယ်အဲကောင်းတာဘာမှရှိဘူးဘာမှမယုံဥစဉ်ဘွားရရင်ဘာဖြစ်ပြောအထက်တန်းလေးကြကြနေခြင်းတယ်ဒါဆိုမာနရှော့ဘွားရတဲ့အခါမှာအောက်မှမရခြင်းအပေါ်မှာရခြင်းအတ္တကိုရှော့ရတဲ့ဘွားမှာအေးခြင်းညက်နေခြင်းတယ်ဆိုရင်ဝိစိကစားကိုရှော့ပြောလို့သာပြောတာပါတကယ်ရှော့နေတဲ့ကြတဲ့ကကိုရော့မသွားတာလीမလွယ်ဘူးမလွယ်ဘူးဒါကြောင့်မို့လေအသိဉာဏ်လေးရှိတဲ့အချိန်မှာဖက်ခနဲ့သိတာတော်တော်ဆင်ပြေမှာအခုလိုမျိုးပေါ့နော်အခုဆိုရင်ဘာပဲပြောပြောပေါ့နော်စိတ်ဝင်စားတာပဲစိတ်ဝင်စားတာပဲကြားနေတဲ့အတွက်နည်းနည်းတော့တာဝေကညံဆန်ဆန်လေးစိတ်ထဲမှာဖြစ်တယ်ပေါ့နော်အခုပဲတော့ထွက်တော့မယ်အဲ့လိုတော့မရှိဘူးသိရတယ်ဒီတန်းမှာအာငါတော့ထွက်တရားကျင်းတော့မယ်မရှိဘူးဒါပေမဲ့တော်တော်လေးတော့ကိုကိုကိုဆင်ခြင်ပြီးတယ်ပေါ့နော်ဩဒီကိလေသာတွေငါတို့ကိုကောင်းကျိုးမပေးဘူးမောဟမှာဆိုရင်မောဟလိုက်လောဘဆိုရင်လောဘလိုက်ဒေါသဆိုရင်ဒေါသလိုက်ဒေါသမှာဆိုရင်ဒေါသအိတ်တမစ္စရာကိုကိုစားဒါကိုကောင်းကျိုးတခုမှမပေးဘူးလောဘမှာဆိုရင်လောဘဒိဋ္ဌိမာနကောင်းတာပါကြိုးပေးလဲမကောင်းကျိုးပဲပေးလားမောဟမှာဆိုနေတယ်မယ်မောဟအာရိကနုဒ္ဒမဩဒိစ္စဘာကောင်းဘာမှမကောင်းโอ้ဓာရီပိုင်းကိုတွေ့လည်းမကောင်းသူမြတ်တွေ့လည်းဆင်မပြေကိုတီးတဲ့ခံမှလေဓာလေးကိုကိုကရှော့ကျင်စီပေါက်တယ်ပေါ့เนาะခက်တာကပန်ဝန်းကျင်လည်းပါတာပေါ့เนาะပြီးတော့ကိုကံကလည်းမြင့်မနေတာပါတာပေါ့ကိုကံတားမြင့်နေရင်ကိုရှော့ကျင်တာလွယ်လွယ်ရှော့လို့ရတယ်ကိုကံနေနေတာဆိုတော့လေကိုကဆင်းရဲတယ်မလားအဲ့ဆိုမလုတ်ချင်တဲ့လုတ်တယ်လုံရင်းလုံရင်းနဲ့မဖြစ်ချင်တဲ့အကုသို့ရဖြစ်လာတာမျိုးလည်းချုပ်တတ်ပါတယ်အဲကြောင့်မအကောင်းဆုံးကတော့ခုလိုမျိုးအသီးလေးနည်းနည်းလေးတံခါးညင်လေးဝင်အောင်အေးရှင်များတို့သင်္ဍန်းတိန်နဲ့သင်္ဍန်းသားတရားကိုဖက်နဲ့လေပြီးသေသွားတယ်ဆိုတာမျိုးကြားရင်တော်တော်ကောင်းပါရှင်များဒီလိုသေစေခြင်းလို့လာသူဒီမှာမရဏနုတ္တိခံသင်နေတာသေစေခြင်းလို့သေတာမဟုတ်ဘူးသေမဲ့ခန္ဓာရှိလို့သေတာသေစေခြင်းလို့သာသေမဲ့စင်တော့သေတာကြာပေါ့ဟောသူများမသေခံဘူးကိုကိုသေခံတာပေါ့ကိုတော်ကြီးအခုလိုစပွဲပေါ့မှောက်ပြီးကျန်တယ်တည်လိုက်တော့ဘာဖြစ်လို့စိတ်ကောင်းတွေပေါ်နေတာလဲဒီချက်တကယ်ကိုစိတ်ကောင်းပေါ်နေတာတော့ဒီယောက်ကမပေါ်ဘူးအကုသို့မရှိဘူးပြောတာမဟုတ်ဘူးနော်
တန်းနိုင်သလားတရားကိုတရားတိုင်ပြောနေတာဆိုတော့တတိယကန့်ကိုကန့်နေရတယ်ပြီးတော့အတိအမရှိလို့မရဘူးဘာလို့ဆိုတတိမကအတိမရှိဥစဉ်ပြောကျင်တဲ့စကားပြောခွင့်မရှိဘူးမပြောကျင်တဲ့စကားကြီးအော်ရောက်ရခိုက်ဝင်လာတာဥစဉ်လိုစကားပြောဘူးတာပဲဒီဗျာတယောက်နဲ့တယောက်တွေ့တဲ့အခါမှာဆိုရင်တရားကိုပြောတဲ့ချိန်နဲ့မတွေ့တဲ့ချက်တွေဆိုတော့အများကြီးတွေ့ရတယ်ကိုပြောချင်တာဟိုဘက်ရောက်နေဒီဘက်ရောက်နေဟာဟီဟာနဲ့ပြောလိုက်အခုလည်းမဟုတ်ဘူးဒီတရားထက်ကနေထွက်မသွားအောင်အခုဆိုသင်ခဲ့တာကမ္မထံတော်တော်များနေပြီပဲအခုမရဏနုဒတိကြောင့်ပြောမရဏနုဒတိကွင်ထက်ကနေပြီးတော့ထွက်မသွားအောင်ဝတ်ထုဆိုဝတ်ထုလိုက်စတ်တော်ဆိုစတ်တော်လည်းအခုဆိုတွေ့ပြောရတာပေါ့ဗျအဲ့ဆိုတော့တတိယလုံးနေလို့မရဘူးအတိအကင်းနေလို့မရဘူးအခုလိုမျိုးတတိအတိရှိနေချိန်မှာဖက်နဲ့သိရင်ဘယ်တော့ကောင်းမလဲရှင်းပြရင်နမိတ်မရှိနမမရှိပြောအောင်နမိတ်ရှိနမရှိအောင်မသေးဘူးတလားဒီမှာပဲအဲကြောင့်သိတာကိုတားလို့မရဘူးသိတာတားလို့မရဘူးအဲကြောင့်မသိရဖြစ်နေနိဗ္ဗာန်သာသွားကြဆိုတာဘုရားပြောတာသိမှန်လေကိုကမသိခြင်းဘူးဒါပေမဲ့ तू ကသတ်တာကိုကိုသိရတာပေါ့ဒါကြောင့် तू လို့ပေါ်လိုက်နေကိုလို့တော့ तू ကလိုက်မှာတော့မဟုတ်ဘူးနော်ကိုကသာ तू လို့လိုက်နေတာလောဘအလိုဒေါသအလိုမောဟအလိုမာနအလိုအတ္တအလိုအကုန်လိုက်ရတာဒါမှသင်မင်းကိုလို့တခုမှမလိုက်ဘူးအရှက်လည်းမရှိအကြောင်းလည်းမရှိအာနာလည်းဆိုမရှိဒါကြောင့်မို့လေကိုအိုလိုကိုလိုက်စေခြင်းနဲ့ဆိုရင်ကိလေသာကင်းစင်စေတဲ့တရားဝန်သာခြင်းလို့ပြောတာဒီဝါရပြီးရင်တစ်ခါတော့အသက်ခံရမှာပေါ့လေဖခင်လည်းနေ့စုံတစ်ခါအသက်ခံလိုက်ရတာပဲအသက်ခံနေဆိုတာသူမြတ်တမတည်တယ်လို့မထင်နဲ့တော့ကိုလိုထားတဲ့ကံကကိုယ်ကိုတတ်ကိုတောင်းပါပဲကံပြည့်ပြည့်သင်္ခါရဆိုတဲ့ကံရှိနေရင်နောက်ဆုံးမှာမရဏဆိုတဲ့သိခြင်းတရားကြုံကြုံရတယ်အဲ့ဒါသူတတ်လို့ငါတတ်လို့စစ်စစ်ကူးမြင်တဲ့ကံတတ်တာတဲ့ကိုကိုတတ်မဲ့ကံကိုကိုမွေးတာလောက်မိုက်တာမရှိဘူးတဲ့ဒါအရိယာတွေကကံကိုမမွေးတော့ဘူးဉာဏ်ကိုမွေးတာကိုတတ်မဲ့လူဘာလို့ခေါ်နေပါတော့invite လုပ်တယ်လေလာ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 စားကြကျူရဲကျူရဲသေးတယ်နေရာလည်းပြရသေးတယ်သူတို့ပြန်ခဏကိုသာသွားတာလောကမှာကြောက်ဖို့မဲ့ထင်ပါတယ်တချို့ရှိတယ်မလားဟိုးဂျေစုကန်လိုက်တာမတိတန်လိုက်တာအိုးဒီလူတွေဂျေစုကန်ကန်နေဆိုတာလူတိုင်းပုံမဟုတ်ဘူးပြီးတော့ဘဝတိုင်းမဟုတ်ဘူးကန်ဂျေစုကန်တာလေလူတိုင်းဘဝတိုင်း30တမုတ်တွင်းမှာရှိနေသေးတဲ့ရွယ်ကန်ဂျေစုကန်နေမှာပဲအော်သူကလေတရားထိုင်နေတာငါအလိုက်တတိနဲ့နေပြီးတော့မသိအောင်လုပ်မှလေမရှိဘူးတရားထိုင်နေသေးမှာပဲတရားမထိုင်နေသေးမှာပဲကျွေလည်းသေးမှာပဲမကျွေလည်းသေးမှာပဲအဲဒါကြောင့်ကံကြည့်စုကန်းတာကိုလူကြည့်စုကန်းတာပဲမိလိမ့်မတော့ဘုရားတို့လူကြည့်စုကန်းတာကြည့်ပြီးပြောတယ်အဲလိုမြင်တတ်တယ်လို့ကံကိုလည်းမြင်ကြည့်လိုက်ကံကိုချစ်တဲ့စိတ်မပေါ်တော့ခန္ဓာလူကြည့်စုကန်းတယ်ပဲမြင်တော့လူပဲမုန်းတာကံမမုန်းဘူးကံမမုန်းတဲ့ပုံကိုတရားဘဝရတဲ့ခါမှာမပြုံးနိုင်ဘူးကံလေပြောပြီးသားမျက်နှာမရွေးဘူးဩဘုရားမျက်နှာပဲမရှိဘူးရှင်မဝန်းချုံနေချုံဆက်ရှိချုံလိုက်ဝန်းချုံဆက်ရှိချုံလိုက်နာဆက်ရှိနာလိုက်ဩမင်းလောပြီးပြီကွာတော့ဘောမရဘူးတရားမှာဟာမင်းလူဘာဝလာလားငါလူမဟုတ်ဘူးလေကံလေငါလူဘာဝတည်းမပြောနဲ့ကံသူပြောမှာပေါ့မင်းလောက်ခက်တာလေမင်းလောက်တာမင်းမခံဘူးခံပါတော့အော်ကျွန်တော်မသိလို့လောက်ပါတယ်ဗျအေးမသိလို့လောက်တယ်ဆိုအဲ့မသိလိုက်တဲ့ချိန်မှာမင်းလောက်ထားတာမဟုတ်အဲ့လောက်တော့မင်းခံပါအောင်အဲ့ကြောင့်မသိတဲ့ချိန်မရှိပါစေနဲ့လို့ပြောတာပေါ့ဗျနော်သဘောပေါက်မယ်ထင်ပါတယ်အခုဆိုမရဏနတ်တိခံလေးကိုဒီတဲ့တော့ ਧੀ ပြီးပြီဆိုတော့ကင်းတဲ့တလောက်တော့ကင်းမဲ့ထင်တာပေါ့နော်ကင်းတဲ့တလောက်တော့ကင်းမဲ့ထင်ပါတယ်အခုတို့ပြောတာပါအခုတို့လုံးဝကင်းမှာတော့မဟုတ်ဘူးဒါပေမဲ့ကင်းတဲ့တလောက်တော့ကင်းမှာပေါ့နော်ဒီမရဏနုဒတိခံလေးကိုကောင်းတဲ့မှာတန်းတဲ့တလောက်ထက်တာမတရားလုပ်တော့မယ်မတရားပြောတော့မယ်ဆိုနေနေစဉ်းစားတက်လာတယ်အာရှော့အောင်မှာပါလीမလုံးပဲမနေနိုင်လို့လုံးမယ်ဆိုတော့မှနည်းနည်းရှော့ပြီးလုံးတယ်အကန်ပေါ့သွားတယ်ဘဝပေါ်မှာထင်ပါတယ်နော်ကံမကုံခင်မှာကံပေါ့စေဖို့လိုအပ်တယ်ဗျဒါမှသက်သာတာကိုပြောမှာပေါ့သိရှိမြသက်သာလဲသိတာမသက်မလုံးတယ်လीသူများသက်လို့သိတာ ਨੇ ကိုယ့်ကိုအေးစေသိတာတူသေးဘူးလीဗျာနော်
အဲ့ဒါလေးကိုသိစေချင်တာနော်အဲ့ဒါပြင်ပြီးနေထိုင်ကြပါဗျာမနေ့လင်းနေထွက်တဲ့အချိန်ကနေပြီးတော့နေဝင်ပြီးတဲ့နောက်မှာဆင်ခြင်ဖို့တဲ့ဘုရားနိလန်ပေးထားပြီးသားပါဗျာနော်တခါတော့ဆင်ခြင်ဒါအနည်းဆုံးပေါ့နော်အာနေတဲ့ဆင်ခြင်နိုင်ပူကောင်းတာပေါ့ဗျာပူကောင်းတာပေါ့နော်အဲ့လိုသာဆင်ခြင်ပြီးနေမယ်ဆိုရင်တော့ကိလေသာကင်းစင်ပြီးအရိယာဖြစ်မဲ့ပုဂ္ဂိုလ်တွေမှာကိုပါသွားမှာပါပဲနော်အဲကြောင့်တရားချင်းကလူတို့များအနေနဲ့မိမိတို့ကရှင်သန်ခြင်းကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချာထင်ထင်သိမြင်ကံဘုရားဆရှိတဲ့အရိယာသို့တော်ကောင်းများမြဲမောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမောက်ပြုနိုင်သောသို့တော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddham Sādhanam Siddham Saitetu Buddham Sādhanam Siddham Saitetu Buddham သာသနာစီရင်ဖိတ်တဲ့သူသာသာသာမန်ဒီတင်တယ်